ကျေးဇူးတော်ရှင်အေကမဟာပန္ဓိတမိုးကုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်ဆွေဓမ္မယုံကြီးဘော်တွင်23ရက်3လ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောပြုံးသည်နှင့်မဲ့သည်တရားတော်ဟုတ်လို့ရှိရင်လေပိတ်ပမန်းခံပြီးတရားနဲ့မလျော်တဲ့ဥစ္စာတွေအပမန်းခံရလို့ရှိရင်လေမဖြစ်နိုင်တဲ့အကြောင်းဘုရားသခင်ကရုဏာကြီးကမင်းဒီမှာပြိပရာကြိုးစားရမှာအလေလကြိုးစားရမှာဥစ္စာကိုသိပ္ပမံပြီးတော့ကြိုးစားလို့ရှိရင်လည်းငါဖျားသည်ပြန်လေဒုက္ခရစရိယာကျင့်တုံးကအလွန်ပင်ပန်းပြီးဒီကလမညာဖွညာသဗ္ဗညတညာမရခဲ့ဘူးဆိုတဲ့အကြောင်းကိုသူကိုယ်တိုင်တောင်းခံထားတယ်မှန်ပါဗျာဒါကြောင့်ဥပဒနာလုပ်တဲ့ဒကာရမတွေကိုကံအကြောင်းနဲ့ပြောမှအာထုတ်တဲ့ခါမှာလဲမေဇိမပြိပရာအလတ်စားနဲ့အာထုတ်ပါဆိုတာကိုလည်းတိုက်တွန်းလိုက်တယ်နော်မှန်ပါဗျာ gain ဒကာရမတွေဥပဒနာအာထုတ်ကြပဲချင်းငါတို့ဒီကားလို့ဆိုရင်အထုရမှာလေလို့မေးဖို့ရအကြောင်းပေါ်လာအဲ့ဒါအားလုံးကဓမ္မတွေဥပဒနာအထုရမှာဟာအခုဒီဓမ္မတွေအတွက်အမှန်ကန်ကိုပြောရလို့ရှင်ပြိတ္တေကပြိတ္တေနေတုန်းကလည်းအာမထုံနိုင်ပါဘူးအမေဝန်ကောင်းနဲ့ကိုပြိတ္တေနေတုန်းအထုနိုင်ကြရဲ့ထုံနိုင်ပါဘူးဗျာမထုံနိုင်ဘူးသေးတယ်အသိဉာဏ်လည်းမရသေးဘူးထုံလည်းမထုံဘူးထုံနိုင်တဲ့အချိန်ပဲလည်းမရောက်သေးဘူးဆိုကြပါဘူး။မှန်ပါဗျာ။အဲ့ဒီကိစ္စတွေကလာပြီးဒီကလာယခုအသက်ရွယ်ဖြည်းဖြည်းကြီးလို့၄၀၅၀၃၀ဆိုသလိုရောက်ကြတဲ့ခါကျတော့ဒါကပိုးလာတယ်ဆိုရင်လွယ်ပါ။မှန်ပါဗျာ။ဒါပြန်အခုဒကာဓမ္မတွေတရားနာလေဒကာဓမ္မတွေအားလုံးပဲလူတွေပဲဆိုတာဆုံးဖြတ်ချက်ချပါနော်။မှန်ပါဗျာ။ဒီဓမ္မတွေခန္ဓာကိုယ်အစဉ်သွားမှုကိုကြည့်လိုက်လို့ရှိရင်ဖြင့်ဟိုရကနေပြီးနာရတော့ဖြင့်မသွားမဲ့ပုဂ္ဂိုလ်ဒုတိယမရှိဘူးရှိပါဘူး။ဒါကြောင့်လုံးဗျာဒီဓမ္မဥပ္ပယာရိဏတိတော့ဗျာဒီဓမ္မအနာရတ္တသဘောသည်အမိဖြစ်ခဲ့ဒံတို့အနာရတ္တသဘောကိုနာတိတော့ငါဖျားတော်မှမလွန်နိုင်ဘူးဆိုတဲ့အဓိပ္ပာယ်ကရှိတယ်။အဲဒါကြောင့်နာမှုကိုသွားရမယ်ဆိုရလေဒီခန္ဓာကြီးလမ်းစဉ်လမ်းမှန်ပဲလို့မှတ်ထားကြပါကောင်းပြီဒါဖြင့်တပည့်တွေတို့ဘယ်နေရာများမှာဖျားအထုတ်ဖို့အချိန်ရပါမလဲလို့မေးတဲ့အချိန်ကြတော့ပုံမှုကနာမှုမရောက်ခင်ရှားကိုကြိုးစားပါဆိုတာဆရာဘုန်းကြီးကတိုက်တွန်းလိုက်မှန်ပါဗျာပုံမှုကနာမှုမရောက်ခင်ရှားလေးမှာကြိုးစားကြပါလို့ဆိုတာကိုတိုက်တွန်းပါတယ်မှန်ပါဗျာနာမှုရောက်မှာတော့ဖြင့်အားထုတ်ပြီးသားပုဂ္ဂိုလ်အတွက်ဘုန်းကြီးတို့ကမဆိုးလို့အသက်ရှာလို့ဖြင့်ရမယ်မဟုတ်ပါဘူးဟုတ်ပါဘူးဗျာတရားစစ်တရားမှအစ်စ်ကိုအသက်ရှာလို့တော့ဖြင့်ရမယ်မဟုတ်ပါဘူးရပါဘူးဒါကြောင့်အခုဒကာဓမ္မတွေတရားနာလာကြတာတွေဒီချိန်လေးပဲလမ်းကွဲရှာရင်ရတော့မယ်ဟိုမှုကနာမှုမရောက်ခင်လေးဟာဒကာဓမ္မတို့မိုးရမနာရမသေးရဖြစ်တဲ့နိဗ္ဗာန်ရှာတဲ့အလုပ်နိဗ္ဗာန်လမ်းကွဲရှာတဲ့အလုပ်ကဒီချိန်လေးမိအောင်ရှာရပါဘာ။ဟုတ်မှုကနာမှုမရောက်ခင်လေးတည်းရှာမှာနာလို့အေးရဖြာကဖြစ်လဲဘယ်သူမှမတတ်နိုင်ပါဘူး။ဒါကြောင့်ဘုန်းကြီးတို့ဒီကရမတွေကိုဖြည်းဖြည်းမှဆိုတဲ့စကားမသုံးပါနဲ့တော့ဖြည်းလာခဲ့တာကြာခဲ့ပါပြီ။မှန်ပါဗျာ။ပြိတ္တိတွေကစပြီးအခုအမေငောင်းနဲ့ပြင်မဲ့ထွက်ပြီး30 40တိုင်တိုင်ဟာတာဖြေးလာခဲ့တာတကူးမှဥပဒနာညာဆိုတာမပါသေးပါဘူးမှန်ပါဗျာအခုတော်တော်အိုးလာပြီအိုးမှုကနေပြီအခုခန္ဓာကြီးကဘယ်များလျှောက်ပြီးအစဉ်လျှောက်သွားနေပါလိမ့်မလဲလို့မေးလို့ရှင်အနာရောက်တဲ့နေရာရောက်တော့အနာပေါက်တဲ့နေရာအိယာခြာကဖြစ်တဲ့နေရာကြောက်တော့သူသွားလိမ့်မယ်မှန်ပါဗျာဒါခန္ဓာလန်းစင်တော့မှန်ပါဗျာအဲ့ဒီမရောက်ခင်လေးဘုန်းကြီးတို့ဓမ္မတွေကဥပဒနာအလုပ်လုပ်ရမှာမှန်ပါဗျာဒီချိန်မှာဥပဒနာအလုပ်မလုပ်တော့ပါဘူးဆိုလို့ရှိရင်ဖြင့်ကိုကျိုးနေဖို့သာအောက်မေ့ကြပြီတော့မှန်ပါဗျာဥပဒနာဆိုတာသာသနာ့ဘဝမှာလည်းပေါ်တယ်မှန်ပါဗျာတကယ်တမ်းလည်းသူကလည်းကံပြတ်တရားဆိုတာသိကြတယ်ဒါကြောင့်ဒကာရမတို့ဘယ်ချိန်ငါတို့အထောက်အမှားပါလိမ့်မလို့လို့မေးလို့ရှိရင်ဖြင့်ယခုအုံမှုရောက်နေတယ်နာမှုမရောက်ခင်ကြာတွတ်တွတ်ကလေးကြိုးစားမှပဲဆိုတာလေးစားစွာမှတ်ပါမှန်ပါဗျာရှင်းပြီနော်ရှင်းပါပါနာမှုကနေပြီးကလာနာလာမထူပါဘူးသိမှုကြတော့လေဒကာရမတို့ဘုရားအထုတ်လို့မရတော့မှန်ပါဗျာ
ရပါမရပါဘူးအဲ့တော့ကိုအိုမှုကနာမှုလမ်းခွဲဒီကြားထဲမှာမကင်လို့လုပ်ဥပဒနာလုပ်ကိုဒီမှာမလုပ်လို့ဒီတိုင်းအစဉ်တိုင်းလျှောက်သွားတဲ့ခန္ဓာအစဉ်ကိုသာဒဂါရမတွေကလိုက်နေကြမယ်ဆိုလို့ရှိရင်ဖြင့်ဟောဒီသေမှုရောက်မယ်မရောက်ဘူးရောက်ပါဘူးဒီသေမှုရောက်တဲ့အခါကျတော့ဩငါတို့ဒီကားလို့ဆိုလို့ရှိရင်ဖြင့်ခန္ဓာကြီးအစဉ်လျှောက်လာခဲ့တာအခုဖြင့်သေကံဤတောင်ရောက်လာပါဘောလားဆိုပြီးဒီကားလာကြောက်စရာကြီးပဲဆိုတဲ့ဥစ္စာမှတ်ထားမှန်ပါပါဘူးဒါကြောင့်ဒဂါရမတွေဖခင်က44ချိန်တိုင်းတိုင်းသတိပေးတာလေးကိုရှေ့ပိုင်းမှာနည်းနည်းသတိပေးချင်ပါတယ်မှန်ပါပါဘုရားဒဂါရမတွေသေတော့မယ်ဝေဒနာကလည်းဆေးဆရာတွေလည်းလက်လို့ဆရာဝန်တွေကလည်းမထင်တော့ဘူးရှင်မြတ်တွေကလည်းအင်းပဲချင်းဝင်းချင်းချုပ်မလဲဒါကြည့်နေတဲ့အချိန်နဲ့ဖြစ်တော့ဒီသင်္ဘောပုဂ္ဂိုလ်ကမသေးနိုင်ဘူးတဲ့ဒဂါရမတွေဘာဖြစ်လို့မသေးနိုင်သေးပါလဲမလို့ဆိုတော့သူသွားရမယ်လမ်းခီးမသေးကြသေးလို့မှန်ပါပါဘယ်လိုကြောင့်မသေးပါလိမ့်သူသွားမယ်လမ်းခီးမသေးကြသေးလို့သူသွားရမယ်လမ်းခီးမသေးကြသေးလို့ဝိညာဉ်မချုပ်ဘူးတဲ့ဒကာဓမ္မရဲအဲ့ဒါမှတ်ထားတချို့နှစ်ရက်တည်းသုံးရက်တည်းတော်ရနဲ့ဝိညာဉ်မချုပ်နိုင်တာဘာပါလိမ့်မလဲလို့မမေးပါနဲ့တော့နော်သူသွားရမယ်လမ်းခီးမသေးကြသေးလို့နေရာတွေရွေးနေတာမှတ်ရသူကမှန်ပါတယ်အဲ့ဒီမှာဒကာဓမ္မတို့ကံတွေကပြုတ်ထားတာကအကုသိုလ်ကံတွေကဆုံးလို့အင်းဘယ်အကုသိုလ်ကံတွေကဘယ်အကုသိုလ်ကသူကအရင်ကျိုးပေးရမလားငါကအရင်ကျိုးပေးရမလားဝေဖန်တော့မှကြားနေတာပေါ့ဗျာမှန်ပါပါအဲ့ဒီအချိန်မှာဒကာဓမ္မတို့ဝိညာဉ်မချုပ်တာလေရိပ်မိကြပြီနော်ရိပ်မိပါဘူးသွားရလန်ခီမသေးကြသေးလို့ဘယ်လိုမှတ်ကြမလဲဝါရလန်ခီမသေးကြသေးလို့အဲ့ဒါဘုန်းကြီးကအခုစောစောစီစီပြောပါတယ်ဘုရားကလည်းဒီဥစ္စာ44ချိန်တိုင်နေမှားတယ်မင်းတို့ကွာဒီကနေ့ကျမှ ground 6ချောင်းချက်ဖြစ်ပြီးကလည်းဆွဲမိဆွဲရမဆွဲပါနဲ့ကွာမြေကြီးငမကြပါနဲ့ကွာဒုက္ခဒေါမနတာတွေမဖြစ်ပါနဲ့ကွာစောစောစီစီကအုံမှုကနာမှုမြောက်ခင်မကန်လန်းခွဲလက်ဖြစ်အောင်လိုက်ပါကွာဝါမာထားမှန်ပါပါဘုရားမကန်လန်းခွဲလက်ပြအောင်လိုက်ပါဆိုတော့မကန်လန်းခွဲကဘယ်ကြားခွဲရမှာဆိုတော့ဒကာရမတွေသိကြလားသိပါဘူးပိုမှုကနာမိမရောက်ခင်တယ်ဒီနေရာလေးကလန်းခွဲလေးကနေပြီးဥပဒနာအလုပ်လုပ်တာရှင်းကြလားသိပါဘူးအဲ့ဒါအားလုံးတွေ့ရမယ်လို့ကိုဩဒီဥစ္စာဘုရုဟောနေတာပါလေနုံလို့တန်တရားရှိမနေကြနဲ့မှန်ပါပါဒါဘုရုဟောနေတာပါလိမ့်မလို့လို့ဥပါရဏသံဃာမရှိနဲ့နော်မှန်ပါဗျာအကုန်တွေးရမယ်လမ်းဖြစ်သောကြောင့်ဘုရားက44ချိန်တိုင်းတိုင်းအကုန်ကိုမှားတာပဲမှန်ပါဗျာအဲဒါဖြင့်ဒကာဓမ္မတို့ဒီကနေ့ကြလာတဲ့အခါကျလို့ချင်းဖြင့်ဝိညာဉ်မချုပ်တာဟာသွားရလမ်းခီမသေးကြသေးလို့မှတ်လိုက်စမ်းပါမှန်ပါဗျာဘာကြောင့်ဝိညာဉ်မချုပ်ပါမာနာဘူးကြီးရသေးပါဗျာ။သွားရလန်ခီမသေးကြသေးဝိညာဉ်တော်ရနဲ့မချုပ်ဘူး။သူစိတ်ထဲမှာအဲ့တော့ကဲသေကြတော့မယ်ဆိုတော့လေဥက္ကမောင်ရေဥဝတို့နမိတ်ထင်လား။မှန်ပါပါဗျာ။တခါရဲပြည်တာဖြစ်မဲ့ပုဂ္ဂိုလ်ဖြင့်တောင်ကြီးတွေ၊ခြောက်ကြီးတွေ၊၆ကြားကြီးတွေဒါတွေမြင်လာတာ။မှန်ပါဗျာ။ဘုမပြည်တာဘုံကြီးမြင်နေပြီ။မှန်ပါဗျာ။ဘယ်ကလူမှဆောင်ကမမြင်ဘူးနော်။မှန်ပါဗျာ။သွားမဲ့ပုဂ္ဂိုလ်ကသင်မဲ့ပုဂ္ဂိုလ်ကမြင်တာအင်းအဲ့ဒီအချိန်မှာငရဲသွားမဲ့ပုဂ္ဂိုလ်ဖြစ်လာမနေ့ကပြောခဲ့တဲ့ငရဲမိတို့ငရဲဦးကြီးတို့ဆူးနေတာတွေငရဲတွေနေကဟိုမှာသိုးဆော့ပြီးတဲ့ကာလအင်းတပ်ဖြတ်ခုတ်ထစ်နေတာတွေမြင်နေရမှန်ပါဗျာဩငါဖြစ်အဲ့ဒီသွားတော့မှာပဲဆိုတာသိကြရောမှန်ပါဗျာလူပြေသွားမဲ့ပုဂ္ဂိုလ်ဖြစ်လာအမိဝန်ကောင်းကိုမြင်နတ်ပြေသွားမဲ့ပုဂ္ဂိုလ်ပဲနတ်သမီးပိတ်မှန်ပရိသတ်ပဲနေမြင်တော့ကြရပါဘူးအဲ့ဒါမမြင်ပဲနဲ့တော့ဖြင့်ဘာမှမသိဘူးမှန်ပါပါဒါမိမိပြုထားတဲ့ကံဤနမိတ်ပေါ်တာမှန်ပါပါမိမိပြုထားတဲ့ကံဤနမိတ်ပေါ်တာနမိတ်ပေါ်တာတဲ့ဒကာဓမ္မတွေလူတိုင်းတွေ့ကြုံရမယ်နော်မှန်ပါပါလူတိုင်းတွေ့ကြုံရမယ်အဲ့တော့ဒကာဓမ္မတို့ကိုပြုထားတဲ့သာခင်သမီးခင်ဆွေခင်မျိုးခင်အယောင်နဲ့ဝဲနဲ့ဥပဒနာလုံးမလို့အချိန်တွေကအလွယ်သုံးစားနဲ့ကုန်ခဲ့ပြီဆိုမှဖြင့်ဝေဒနာလည်းဖြတ်ခနဲ့ရောက်ပြီးကလာဖြတ်ခနဲ့တေကဏီကဖြစ်လာတဲ့အချိန်ကြတော့
စေတမားတွေဝါသမားတွေစုမညာတွေဝိုင်းနေညာတော့လည်းသူတို့လည်းမသိဘူးကိုယ်အပြင်မြန်နေတာတောင်ကြီးတွေ၆ကြီးတွေငရဲမီးတွေငရဲမီးလျံတွေအဲ့ဒီအချိန်မှာဒီလူမမမှာတရားဓမ္မတို့သွားကြည့်မျက်နှာညှိုးနေတယ်မျက်နှာညှိုးနေတယ်ဥက္ကမဘာဖြစ်တတ်မျက်နှာညှိုးလို့ပါဗျာမျက်နှာသိမ့်ညှိုးသကမေးတော့မရတော့ဘူးနော်သကမေးတော့မရဘူးတရားဓမ္မတို့မျက်နှာတော့ညှိုးညှိုးကြင်လို့ညှိုးတာမဟုတ်ဘူးသူများလည်းဆွေလည်းမင်းဆွေမျိုးပြောချင်မရတော့သူသွားရမယ်လားသူသိနေငါတော့အမှားကြီးမှားပြီဆိုပြီးညှိုးလိုက်တယ်ရင်းမကြပါဘူးဘယ်နဲ့ကြောင့်ညှိုးပါလဲငါတော့အမှားကြီးမှားပါဘူးညှိုးတာပါဗျာအနေဆိုးနေခဲ့တဲ့အခါဖြင့်ငါဖြင့်အသေးဆိုးနဲ့သေပြီးဒီကလာအရောက်ဆိုးတော့ကျွန်ရတော့မယ်ဆိုတာသူတယောက်တည်းသိမှန်ပါဗျာဒဂရမတို့ဘယ်တော့ကြောက်ရကောင်းအောင်ဒါလမ်းကွဲမရှာတဲ့ပုဂ္ဂိုလ်နော်မှန်ပါဗျာဒီလမ်းကွဲမရှာတဲ့ပုဂ္ဂိုလ်ကိုပြောနေပါတယ်ဒဂရမတို့ခုလိုဝိပဿနာလုပ်ထားတဲ့ပုဂ္ဂိုလ်များကြတော့ဘုန်းကြီးပြောပါမယ်အလွန်ကျေးဇူးများတဲ့အကြောင်းပြောပြပါမယ်ဒီမလုပ်တဲ့ပုဂ္ဂိုလ်တော့တခါမျက်နှာတွေကညှိုးလိုက်ဘေးကနေပြီးကလည်းမြန်သုတ်ပေါ်နေတဲ့မျက်ရည်လေးတွေတုပ်ပေးလိုက်နှက်ကလေးတွေထွက်လာတာတုပ်ပေးလိုက်ဥက္ကမံဂါရီလေးမြင်မှုပါလိမ့်မယ်မှန်ပါဗျာအဲ့ဒါသူစိတ်ထဲမှာမချမ်းသာလို့ဖြစ်ရခင်ဗျားတို့ကလည်းယောဂထင်တယ်ယောဂကပြင်းလို့မဟုတ်ဘူးသွားရမယ်လမ်းကလမ်းဆိုးကြီးမြင်းနေတယ်မှန်ပါပါသွားရမယ်လမ်းဆိုးကြီးမြင်းနေလို့မြေတွေလည်းကောင်းမစီကြနတ်တွေဘာတွေကလည်းယိုစီလာဝန်းနေတယ်ဘူးအနေဆိုးနေကြလို့အသေးဆိုးတော့ဖြင့်တရတော့မယ်ခဲကြပါအောင်ယူကြပါအောင်လို့လည်းပြောချိန်ကမရဘူးမရဘူးဟိုကဘယ်လောက်ဆိုးဆိုးပါတော့အဲ့တော့ဘုရားကဇာရဘိက္ခူမာပမာရထ44ချိန်မှာဘိက္ခူငါးကြီးရှင်းသားရမြတ်တို့ဇာရယခုလိုအိုးကအနာမရောက်ခင်ဝိပဿနာရှုကြကွာမာပမာရထယခုချိန်မင်းတို့ဆရာကောင်းနဲ့တွေ့နေတဲ့မေ့ချိန်မဟုတ်ဘူးကွာအခုမေ့ချိန်မဟုတ်တော့ဘူးလေမှန်ပါဘူးမေ့ရသည်ရှိတော့တဲ့ပစ္စာမင်းတို့သေတဲ့ခါကာလကြံဝိပရိသာရိနောဩငါတော့ဖြင့်အနေဆိုးခဲ့လို့အသေးဆိုးဖြင့်သေရတော့မှာပဲလို့အဲ့ဒီကျမှမြေကြီးငယ်နှလုံးမသာခြင်းဖြစ်မနေစမ်းပါနဲ့ဘုရားမှာတာတော့ဘုန်းကြီးကမှာတာမဟုတ်ဘူးမှန်ပါဘုရားဘုရားအကုန်ကြည့်ပြီးတော့မှာတာဒကာဓမ္မတို့မှန်ပါပါဒါကြောင်းလောင်းဟောနေတယ်လို့ဒီလိုမောင်းမိတယ်မှန်ပါပါလူတိုင်းတွေ့ရမှာအလုတ်ကိုရှေးဥစွာကာကွယ်ထားဖို့ကိုလက်နဲ့ပေးခြင်းလို့ဟောနေတယ်လို့သာမှတ်ရမယ်မှန်ပါပါဗျာကောင်းပြီဒါဖြင့်အခုပြောတော့မဲရတော့မယ်ဆိုတဲ့ဥစ္စာဥပဒေတို့မသေးကြဘူးသိပါပါဗျာအဲ့ဒါဒကာဓမ္မတို့မြေကြီးလေဝန်းနဲ့ပုတ်လို့ရှိရင်တွင်းလေးပုတ်ပြီးလွဲလို့မနော်မှန်ပါဒါမလွဲဘူးစိတ်ချမှန်ပါဒါမလွဲဘူးခန္ဓာရတဲ့ပုဂ္ဂိုလ်ဒီနေရာဆက်ရမှာပဲဆက်ရပါဘူးမဆက်ရပဲဆက်ရပါဗျာအဲ့ဒီအချိန်မှာကိုတယောက်တည်းကလည်းတောင်းတွေ၆တွေရှားကြီးတွေမြင်ရငရမီးလျံနေမြင်ရကိုနဲ့ကြီးတွေကဆွဲလာတော့မယ်ပုံကိုနာရောက်တယ်မြင်ရတော့ဆက်ခနဲ့ဆက်ခနဲ့ခန္ဓာကိုယ်များတုံလို့လို့လှုပ်တယ်လို့ဥက္ကမောင်ဖြစ်တတ်တယ်မှန်ပါဗျာအဲ့ဒီဖြစ်တာသူ့မှာသိနေပြီခွေးကလာဆွဲလို့អော်လဲអော်နေတဲ့အချိန်កែចက်បောင်းយូចက်បောင်းလို့ပြောနေတဲ့အချိန်လည်းမရှိတော့ဘူးရှိပါဘူးစက္ကန့်ပိုင်းပဲကျန်တော့တယ်စက္ကန့်ပိုင်းပဲကျန်တော့တယ်ဓမ္မတို့အဲ့ဒါလမ်းကွဲမရှိတဲ့ပုဂ္ဂိုလ်ကြီးကျုံရတဲ့ဖြစ်ထွေလို့မှတ်လိုက်စမ်းမှန်ပါဗျာလမ်းကွဲတုန်းကမခွဲခဲ့လို့မှန်ပါဗျာအခုဘုန်းကြီးတွေကဓမ္မတွေယဉ်နေနေဘုန်းကြီးကသုံးပါပါတယ်ဘယ်နေရာလမ်းကွဲရှာကြရမှာပါလိဟုတ်လားဟုတ်ပါဘူးဒါတွေမှားခင်ကြောက်အဲအိုမှုကနေနာမှုသွားတော့သွားတာပဲခန္ဓာကမှန်ပါဗျာမရောက်ခင်လေးပေါ့ဗျာဥက္ကမောင်ဘယ်လိုပါလိမရောက်ခင်ရောက်ခင်အဲ့တော့အခုတရားနာလာကြတဲ့ဘုန်းကြီးတို့ညီကောင်မောင်တို့မင်းမိပါတယ်မရောက်ခင်လေးဘုန်းကြီးကလည်းပြောနိုင်တယ်ရောက်မှဆိုလို့ရှိရင်တော့ဖြင့်ဘုန်းကြီးလိုပုဂ္ဂိုလ်ကလာပင့်လို့လည်းပြီးမှလည်းမဟုတ်ဘူးမှန်ပါဗျာတပည့်ကြမှန်ပါဗျာမိပြန်မတက်နိုင်တော့မှန်ပါဗျာလက်လွန်ကုန်တော့ကိုယ့်ဟာကလက်လွန်ကုန်ပြီမှန်ပါဗျာလောကီဥမာပြောကြပါစို့ဆိုလို့ရှိရင်ဆက်ရှင်မှာမှုကသေးကြတရားခံကသေးကြတရားသူကြီးကလည်းဒီဂရီချချိန်ပိုင်းကြံတော့တဲ့အိဗေရောက်မှန်ပါဗျာဘယ်လောက်များဆိုးဆိုးပါဗျာအဲ့ဒီမှာဒကာရမတို့44ချိန်တိုင်တယ်ဘုရားမှာဇာရဘိက္ခုမာမာရထဘိက္ခုငါးရှင်းသားရည်များတို့ဇာရလမ်းခွဲတွေ့တုန်းကဆရာကောင်းသမားကောင်းတွေ့စဉ်ခါတော့ဥပဒနာလုံးလုံးထားကြကွမာပမာရထအဲ့ဒီချိန်အမေးချိန်မဟုတ်ဘူးကွအိုကအနာမရောက်ခင်သွားရမယ့်ချိန်ဟာမြန်မြန်လုပ်လိုက်ပါဥပဒနာလုံးလုံးပါပဲရှင်းမလားရှင်းပါပြီ
ပစ္စာအကဲမလောက်ခဲ့သေးရှိတော့ပစ္စာသေးတဲ့အခါကသေကံကြီးကြမှာဝိပရိသရင်တော့ငါအနေမှားခဲ့လို့အသေးဖြင့်မှားရုံနဲ့အနေဆိုးလို့အသေးဆိုးနဲ့တွေ့ရတော့အယောက်ဆိုးနဲ့လည်းတွေ့ရတော့မဟုတ်နှလုံးမသားခြင်းရှိကြကုန်သည်မာဟုဝဋ္ဌမင်းတို့မဖြစ်ကြကုန်လင်အဲ့ဒီကြမှာမင်းတို့မှားပြီလို့လာလိမ့်မယ်တဲ့အဲ့ဒီချိန်မှာမှားပြီဆိုရလေစက္ကန့်ပိုင်းကြံတာဘယ်နှလို့ပြင်냐မြင်နိုင်ပါဘူးမပြန်နိုင်တော့ဘူးဇာရင်တော့သဘောပါလားပါပါဘုရားအခုရှိတဲ့သာရသမီးတွေဆွေတွေမြတ်တွေဆက်တွေအမျိုးမျိုးပစ္စည်းတွေပေါ့ဗျာဘာမှအထောက်ပံ့မရဘူးမရပါဘူးဘေးကသာရမရတွေခင်နာမင်နာတွေကဘယ်နှမနေသေးတော့မရပါဘူးမရပါဘူးတရားဓမ္မတော့ကိုယ်အတတ်နဲ့လဲရှာထားတဲ့ပစ္စည်းတွေကဟုတ်မရပါဘူးဗျာနေဖို့မရှောင်မိုးရမရှောင်အခုနေတိုင်းသွားပြီးရှာနေကြတဲ့ပစ္စည်းတွေကလည်းအဲအဲ့ဒီချိန်မှာလန်းရောဗျာပေးနိုင်သေးလားမပေးနိုင်ပါဘူးကိုမြင်တာကငရဲနမိတ်တွေမြင်နေတယ်ကိုပေးနိုင်သေးရလားလို့ဆိုတော့အကူကြီးကလုံးဝမရမရပါဘူးဒကာဓမ္မတွေကလူတိုင်းတွေ့ရမယ်နော်မှန်ပါဗျာဒီလန်းရောလောက်ထားတဲ့လူတော့ဘုန်းကြီးကရဲဝံစာတောင်းခံမှန်ပါဘုရားကဟောတဲ့တရဲဝံစာတောင်းခံပါတယ်မတွေ့ပါဘူးတဲ့ဒီဥစ္စာမတွေ့ပါဘူးတဲ့ဒကာဓမ္မတွေအုံမှုကနာမှုမရောက်ခင်သာဥပဒနာလောက်ကိုလောက်ထားတဲ့ပုဂ္ဂိုလ်တွေ့ကိုမတွေ့ပါဘူးတဲ့မလုတ်ထိုက်ဘူးလေလုတ်ထိုက်ပါဗျာကြက်ကြစဉ်းစားကြပါဒကာဓမ္မတို့အရေးကြီးပြောနေတယ်ဆိုတဲ့ဥစ္စာဘုရားကိုယ်က44ချိန်မှာတာဘုန်းကြီးအခုဒီတစ်ခါပဲစဟောသေးတယ်မှန်ပါဗျာဥက္ကမောင်ဘုရား44ချိန်မှာတယ်ဆိုတော့ဘုရားနှခွန်းပြောတဲ့ကိုတော်ကြီးမဟုတ်ဘူးဗျာမှန်ပါဗျာတခွန်းနဲ့အမှန်ပြောပြီးတဲ့ကာလတရားဟောတဲ့ကိုတော်ကြီးမှန်ပါနှခွန်းပြောချိန်မရှိဘူးသူ့မှာအသက်တန်းကတူတူလေးဘုရားဖြစ်ရတော့ဟိုဟောရဒီဟောရဟိုပြည့်လေမြောက်ကျွန်းပြည့်လေတော်ရင်သာတက်လျက်ဗျမာပြေတက်လျက်နဲ့နှခွန်းကိုပြောခြင်းမရဘူးမရပါဘူးဒါလို့ရှုပ်တဲ့ကိုရောကြီးရဲ့44ချိန်မှားတယ်လူပြေမှားလူပြေမှားမရပါဘူးကဲဓမ္မတို့ဘလို့ရေးကြည့်တယ်ဆိုတာသိပြီလားသိပါပြီအဲ့တော့ကိုကခမည်းတော်စိတ်ထဲမှာအဝိဇ္ဇာနဲ့တဏှာကဥသိနေလို့အရေးမကြီးတာအသာထားဆရာပြောတာနဲ့ပဲခမည်းတော်ဒီအတန်နဲ့ပဲအရေးကြီးပြီသာလိုက်တော့ကိုစိတ်ထဲကအဝိဇ္ဇာနဲ့တဏှာတွန်းမရတော့မှဆရာပြောတာနားထောင်မယ်ဆိုပြီးမှိတ်လိုက်မရပါဘူးဗျာတော့ပါကြပါဆရာပြောတာကိုသာကိယူဆိုင်တဲ့ဆရာနဲ့ဘုရားဟောတာသာကိယူဆိုင်တဲ့ကိုယ်စိတ်တွေကတော့ဖြင့်နှစ်ဖြင့်လိုလိုတစ်ဖက်လိုလိုအဝိဇ္ဇာကတော့ဖြင့်အင်းကြိုးစားအောင်တော့မလိုလိုသူကအမျိုးမျိုးအချိန်တွေဆွဲပြီးဒီကလာဒကာဓမ္မတွေကလှည့်စားနေဦးမှာတော့သိကြပါတယ်မှန်ပါဘူးတော့ပါကြလားအဲသူလှည့်စားတာကိုခင်ဗျားတို့ကမယုံပါနဲ့ဘုန်းကြီးနဲ့ဘုရားပြောတာကိုယုံပါမှန်ပါဘူးဘယ်နေရာလမ်းခွဲရမှာပါလိမ့်ဘုရားနာမည်ရအောင်အဲဥမှုကတော့နာစီတို့သွားနေတယ်ဥက္ကမောင်မရောက်ခင်လေဥမှုကဘယ်သွားနေလဲနာမည်သွားတယ်ဘုရားတို့တော့ဘယ်ချိန်တော့မရောက်ခင်မရောက်ခင်ဥပဒနာလုပ်မရောက်ခင်ဥပဒနာလုပ်လိုက်ပါသဘောကျလားကျပါပါဘူးဥပဒနာလုပ်လိုက်ပါတဲ့ဒီဥစ္စာကဒကာဓမ္မတို့တေဂာနီးမှာမမဲ့အောင်လို့ဒါတော့ဆုံးမနေတာပါရှင်းမလားရှင်းပါပြီဗျာဘယ်လိုဆုံးမှာတော့ရှင်းပါပြီဗျာနှမောင်ရင်ဖြင့်ဗျာဒကာဓမ္မတို့သူများလည်းမပြောနိုင်မြေကြီးငယ်ကလည်းကြနားတွေပါတွေကလည်းနောက်ဆွဲခန္ဓာကိုယ်ကလည်းတစ်ခါတည်းဆက်ခနဲ့ဆက်ခနဲ့ခုနကြီးကကြိုက်လို့လို့ပါလို့လို့နဲ့သူကသူတော့မြင်နေတာမျက်လုံးကမြင်တာမဟုတ်ဘူးဒကာဓမ္မတို့ဝန်းထဲကမြင်နေတာမှန်ပါဗျာရှင်းမလားရှင်းပါပြီဗျာအဲ့ဒါအဲ့ဒီအချိန်ကြလာတော့မှဩငါဒီလူတိုင်းလိုနေခဲ့တဲ့အတွက်ကိုကျိုးဖြင့်ကောင်းကောင်းနေရပါကိုဝန်းနေတဲ့အန်ကျိတ်နေရတာတို့တော့အန်သာကျိတ်ရတဲ့ဒကာဓမ္မတို့အချိန်ရှိတော့ကဲမဲ့ယူမဲ့ချိန်မရှိပါဘူးအဲ့ဒါခင်ဗျားတို့ကတော့ဖြင့်အင်းကလေးတွေလို့ဖြစ်ပြီးဒီကလာနေတော့အတော်ခဲရင်လည်းဘယ်နဲ့လုံးမလဲဒီသားဒီသမီးနဲ့ဒီဟာဥပဒနာလဲလိုက်လဲမရှာနိုင်တွေ့ပြန်လဲအာမထုတ်နိုင်ခိုက်တာဆိုပြီးခင်ဗျားတို့ကကလေးညင်းညီးပြီမနေနဲ့ဟိုနေရာမှာတိတဲ့ရေးကြည့်တာဤတွေ့လေဦးမဲတေကန်နီမှာတိတဲ့ရေးကြည့်တာဤတွေ့လေဦးမဲတွေ့မှသာလဲဥက္ကမောင်တို့ကပြာပြာတလဲလို့ပြာချင်းကုန်သွားပြီမှန်ပါဗျာရှင်းမလားရှင်းပါဗျာပြာချင်းဖဲနေနေတော့ကုန်သွားပါဗျာကုန်သွားပြီတက္ကရာမတွေပြာချင်းကုန်သွားပြီစက်ကံပိုင်းကျန်ရပါတော့တယ်ဆိုတော့ဒါပြီးဝิญဉ်ချုပ်တော့မှာမှန်ပါချုပ်ပြီးတင်နေပြင်နေတယ်အဲ့ဒီခေါင်းကသူပြထားတဲ့နမိတ်စုကိုဖြတ်ခနဲ့ဖြစ်တာမှန်ပါတခါတည်းငရေဦးငရေကြမှာဖြင့်ငရေတခါတည်းကြတော့ပြိတ္တာဖြစ်မှာဖြင့်အဲ့ဒီတောင်ချောက်ချားထဲမှာပြိတ္တာတွေကြီးကိုသွားဖြစ်တာသဘောကျလားကျပါတခါတည်းဒကာဓမ္မတို့
ကဲခြင်းယူခြင်းကိုရှိသေးရဲ့ရှိပါဘူး။ဒါရင်ချစ်လာကြသောသာသမီငယ်လေးမြတ်လာကြသောခမွန်းတယ်တို့အဲဦးဇာမင်းဇာရဲ့လို့စုပြီးတကယ်ရတဲ့အသက်နဲ့လဲရှာတဲ့ပစ္စည်းတို့ဘာများကယ်ဖို့ယူဖို့ခေါ်လာသေးတယ်။မပါဘူး။ပေါ်လာတော့နော်။ဩတရားဓမ္မတွေပင်ပန်းထားလိုက်တာတွေပင်ပန်းကျိုးနဲ့လို့ရှင်လေခွန်ကြီးများကကျိုးစားကြကျိုးစားကြလို့ဥက္ကမောင်ခိုင်းပါတယ်ဗျာ။မှန်ပါပါဗျာ။အခုတော့ဘယ်လိုလဲသူတို့ကဖြင့်အကူအညီမပေးနိုင်တာကကောင်းကောင်းချင်းရှင်းတယ်။မရှင်းသေးဘူးလား။မှန်ပါပါဗျာ။အဲ့တော့ဒကာဓမ္မတို့မဲ့ပြီးဒကာလာသေရပါလေ။ဝိညာဉ်ချုပ်တယ်မဲ့ပြီးချုပ်။ဘာဖြစ်လို့မဲ့ချုပ်သွားပါလိမ့်မလို့မျက်နှာအနေထားပြက်သွားပါလိမ့်မလို့လို့ကြီးလိုက်တဲ့အခါကျတော့မသေးခင်မြင်ရဒါကမသက်သာတဲ့အတွက်ဥက္ကမောင်ကြီးဒီရုပ်ကကျန်းနေရခဲ့ပြီးဒကာလာပရိသေကပုံမှန်သွားပြီးဒကာလာခဏငါမကောင်းတဲ့ကံတွေကဒါခါပြစ်ချရတဲ့ပေါ့ဗျာမှန်ပါဘူးကံမှန်ဥပကတ္တဆိုပြီးဒီကံကနေကံကတော့ဒီမှာချုပ်ရတာဥပကတ္တကဟူသွားပေါ်နေမှန်ပါဘူးလောကီဥမာပြောကြဆိုတော့ဒီကနေပြီးကလာမမီတဲ့ဥစ္စာကိုခဲနဲ့ပြလိုက်တဲ့အခါကျတော့လက်ကဟူရောက်သလားတဲ့ခဲတာသိသိရှိရရောက်သလားခဲတယ်ဗျာအဲခဲလက်ကကံနဲ့တူတယ်ခဲကဂျူပေးနဲ့တူတယ်လက်ကတော့လိုက်မသွားဘူးမှန်ပါဗျာရှင်းမလားရှင်းပါဗျာအဲဒီလိုက်မသွားဘဲနဲ့ဒကာဓမ္မတို့ဒီကကံကပြစ်ချလိုက်တယ်လို့ဆိုညာတော့လေသူကဒီကနေပြီးအကြောင်းဆက်လိုက်တာနဲ့ဟိုမှာအကျိုးခန္ဓာကြီးအပေခန္ဓာကောင်ကြီးပြိတ္တခန္ဓာကောင်ကြီးတိရိစ္ဆာန်ခန္ဓာကောင်ကြီးသွားပေါ့အဲ့တော့မတိခင်ကမြင်တာကတော့ဒီအလောင်းဟာဖြင့်အတော်မင်္ဂလာမဲ့တဲ့အလောင်းမဲ့နေတဲ့အလောင်းမှန်ပါဗျာဘာဖြစ်လို့မဲ့ပြီးမှဝိညာဉ်ချုပ်မှန်ပါဗျာဝိညာဉ်ချုပ်သွားပါလားမဲ့ပြီးမှဝိညာဉ်ချုပ်ပါဗျာမဲ့ပြီးမှဝိညာဉ်ချုပ်သွားတော့အော်ဒီပုဂ္ဂိုလ်အတွက်ဘာမှအကဲမခံနဲ့တလန်းသွားတာအကဲခလာမှန်ပါသိကြပါလားသိကြပါပါတို့တော်သူမမမဲ့ရမတ်တန်နေတော့ဖြင့်အန်ကြည့်ပြီးကလာအနေဆိုးနေကြလို့အသေးဆိုးတော့ဖြင့်ကိုတယောက်တည်းတွေ့ဖို့ဟာဆိုပြီးမြေကြမှန်ပါဘလို့ဆိုးရတယ်ဆိုးပါပါအဲ့ဒါကြောင့်ဒကာရမတွေအမိဖတ်စမင်းညာဒကာကြီးကိုမမတွေဖြစ်နေတော့ဟာဒကာရမတွေဒီကနေဒီမြောက်ခင်ဒီနာခွဲလိုက်ပါအေးဆိုစီမနေပါနဲ့မပြောရဘူးမပြောရပါဘူးခင်ဗျားတို့အေးသလောက်ဗီမြင်ရတယ်လို့ကမအေးဘူးခင်ဗျားတို့ကမသေးအေးနေတာတော့ကြခင်ဗျားတို့တွေ့ရမယ်ဒုက္ခမသေးဘူးနော်မသေးပါဘူးဒါကြောင့်ဒီလောက်ပြောနေတာမှန်ပါဗျာသဘောပါကြဒါရင်ဘယ်နည်းအားနဲ့လမ်းခွဲကြမှာလို့ဒါမှမရောက်ခင်ပါဗျာရောက်သွားရင်လည်းခွဲလို့မဖြစ်လို့ရပါဘူးရောက်သွားရင်လည်းခွဲလို့မဖြစ်လို့ဆိုတော့ကောင်းကောင်းကျင့်ရပါလားအဲ့တော့ခန္ဓာကိုယ်ကြီးကခမားတို့ကအရက်ခိုင်းလို့လဲ။ဦးမှုကနာမှုမသွားပါနဲ့လို့ဆိုရမှာလဲ။ခမားတို့စုတော်ကလူကြီးရပါလို့ဆိုတော့ဦးမှုကနာမှုသွားရပါလို့ဤကလဲ။ပါပိသာအပြည့်ဖြစ်နေတဲ့တဲ့ဥပဒေဘယ်နဲ့မှမတတ်နဲ့။တတ်နိုင်ပါဘူး။အဲ့တော့မရောက်ခင်ပဲမက္ကန်လန်းကိုခွဲရမှာပဲ။မှန်ပါပါ။တပည့်ကြလားဘာဖြစ်ခွဲကြမရောက်ပါဘူးမရောက်ပါဘူးနာမှုမရောက်ခင်ဘူး။ဦးမှုကနာမှုမရောက်ခင်ဒီနာမှုကလည်းနာမှုပြီးရင်ဟိုတည်မှုပဲကုရာကဥက္ကမောင်ရဲ့မကြဘူးနော်ကြပါဘူးအဲ့ဒါကြောင့်ဒကာဓမ္မတို့သာသမိကဆက်စားလို့လည်းခင်ဗျားတို့ကမယုံနဲ့သာသမိကကျွန်တော်တို့ငယ်သေးတယ်ဆိုပြီးသူတို့ကသုံးလိုက်ဖြုံးလိုက်နင်းတို့ကြောင့်ခက်တယ်လုံးမနေနဲ့ကို့ကြောင့်ခက်တယ်လုံးကို့အေးခက်တယ်လုံးကဥက္ကမောင်မှန်ပါပါဘုရားအေးခက်တယ်လုံးကကို့အေးခက်တယ်ပါဘုရားနင်းတို့သားတွေသမီးတွေကမလိမ္မာတော့နင်းတို့အတွက်ခက်တယ်မဟုတ်ဘူးငါအတွက်ခက်တယ်ကြီးလုံးရှင်းမလားသူများတို့ခဲကိုမနေပါနဲ့သူများတို့ခဲပေးစကံလားမနေပါနဲ့သူများတို့ခဲဆိုတော့ကိုတမှုရိယကသွားခဲနေတာမှန်ပါပါဘုရားသူများခဲပေးပါလို့ပြောလို့လားကိုကမနေနိုင်လို့ခဲနေတာလားမနေနိုင်ပါဘူးကိုကမနေနိုင်လို့ခဲနေတာကိုယူထားတာရေးဥစ္စာဒါပြောနေကြမလို့ပါဘူးလို့သေးလားလို့ပါဘုရားအဲဒါကြောင့်ခင်ဗျားတို့ကလည်းလောကမကောင်းအောင်မနေရင်လောကကောင်းတာကလွန်လွန်းတယ်မှန်ပါပါဥပါရံလောကမကောင်းတဲ့နေရာမှာကောင်းပါဘူးဟင်းလောကကောင်းအောင်မယ့်နေရာကြတော့ကောင်းပါဘူးကိုယ်ရေးလောကကောင်းအောင်မှာကြတော့မကောင်းဘူးဟိုသားတွေသမီးတွေရေးချင်နေလို့နင်တို့တွေခက်ပါသေးရဲ့နင်တို့တွေဆိုလို့ရှိရင်ဖြင့်ငါဖြင့်ပြောမပြောချင်ဘူးမပြောချင်ဘူးဆိုရင်ပိတ်နေရမှာမဟုတ်ဘူးပူနေတာသဘောကျလားအဲ့မနာမဆိုးရဘူးလားအဲ့ဒီမှာတရားဓမ္မတွေအဲ့ဒီအပြောတွေအဲ့ဒီအနေတွေနဲ့သူတို့လူလားမြောင်းမှုနဲ့သူတို့ကိုခင်ဗျားတို့ကကြောင်းကြမှုနဲ့သာရှင်ဒီကဒီသာရောက်တော့လမ်းကိုမတွေ့လိုက်ဘူးမှန်ပါပါဗျာတွေ့သေးရလားမတွေ့ပါဘူးဗျာဘလောက်နာတော့ညာနာပါဘူးကဲဘယ်နှချိန်မှာကြဲ့ဗျာ၄ချိန်ပါအေးဦးမှုကနာမှုမရောက်ခင်မြန်မြန်ဥပဒနာလို့လှုပ်လိုက်လို့ဒကာဓမ္မတွေ၄၄ချိန်တောင်မှာမှန်ပါပါ
44ချိန်တောင်မှာတယ်ဇာတဘိက္ခုမဟာပမာဒထဇာတဘိက္ခုမဟာပမာဒထဟိုအောင်ကြီးအရေးကြီးလို့မှာတာပေါ့မှန်ပါဗျာသဘောပါကြမှန်ပါဗျာဒါဖြင့်ဒကာရမတို့ခင်ဗျားတို့ကလည်းဘယ်လိုဟာတွေများသလဲလို့မေးတဲ့အခါကျတော့ဒေဂန်ဒီမှာနမိတ်ထင်ရမှာမကောင်းတဲ့နမိတ်ထင်ကြသိမ့်များမှန်ပါဗျာဘာလို့လဲတော့မြတာတန်လားသမိတန်လားပစ္စည်းတန်လားအယောင်းဝယ်တန်လားသဘောကျလားလောက်ခက်ခံရတာလဲသာဝတ္ထဘုရားကြက်တဲလေးလေးဒါညံကူရလေးလေးဆိုတော့လဲမိစ္ဆာဇီဝတွေကလဲလေဥပါရင်များလာတယ်နော်များလာတဲ့အခါကျတော့အင်းအဲ့ဒါတွေကလဲဒီကန်ဒီသူကနမိတ်ဆိုးပြမယ်ကံတွေဆိုရင်တော့လွဲပါလွဲပါဗျာခိုင်းတာဖြင့်ဒီကရကရမတို့မသေးခင်ကသွားရမယ်လမ်းကိုသိတယ်ဆိုတော့ကျင့်납ပါလားကျင့်납ပါဗျာကောင်းပြီတိုင်းကောင်းတာလောက်ထားတဲ့ပုဂ္ဂိုလ်လဲဥပဒနာလောက်ထားတဲ့ပုဂ္ဂိုလ်လဲဒီမသေးခင်ကသူသွားရမယ်လမ်းသိတယ်မှန်ပါဗျာရှင်းမလားရှင်းပါဗျာဥပဒနာလုံးမထားတဲ့ပုဂ္ဂိုလ်လဲမသေးခင်ကသူသွားရမယ်လမ်းကိုတော့သိပါဗျာသိတာပဲဥပဒနာလောက်ထားတဲ့ပုဂ္ဂိုလ်များကြတော့ဘုရားသခင်ကိုရမကြီးကြတော့ဥပဒနာလောက်ထားတဲ့ပုဂ္ဂိုလ်တွေကြလာတော့ဒကာရမတို့ပြုံးမြန်နေလိုက်သေးဒီကနေ့မှသူများမြေကြီးချင်းငယ်ကြမျက်နှာတွေတွန့်လိုက်ပြီးဆက်ကနဲ့ဆက်ကနဲ့နဲ့လန့်တလို့လို့ပါလို့ဖြစ်လိုက်သေးတယ်။သူ့မနောအိမ်ကြီးရရကြီးပြုံးမြန်နေလိုက်သေးတယ်။ဘာဖြစ်လို့ပြုံးလုံးဆိုတော့ဩဒုက္ခကိုကျွတ်သွားလို့ဝမ်းသာ။ဘယ်နဲ့ပုဂ္ဂိုလ်ကတော့ဒုက္ခတဲ့တွေ့ရမှာမဟုတ်ဝန်းနေ။မှန်ပါဗျာ။ဥက္ကမောင်ကြီး။မှန်ပါဗျာ။ဒုက္ခတဲ့တွေ့ရမှာပုဂ္ဂိုလ်ကဝန်းနေပါဗျာ။ဒုက္ခကျွတ်သွားတဲ့ပုဂ္ဂိုလ်ကဝန်းနေပါဗျာ။အဲ့ဒါဝမ်းသာတဲ့ပုဂ္ဂိုလ်ကပြုံးနေတယ်။မှန်ပါဗျာ။ရှင်းညာပါ။ရှင်းပါဗျာ။အဲဒုက္ခတဲ့တွေ့ရမှာကိုကိုယ်တိုင်းမြင်နေတဲ့သားရမကူသမီးရမကူပြည့်စည်ရမကဲနိုင်နဲ့ဆိုတော့တခါတည်းမဲ့ပြီးမြဲကြီးငယ်ကြဆက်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 တုံပြီးဝိညာဉ်ချုပ်တယ်ဘလောက်ကြောက်เสียကောင်းနော်ဘုရားဓမ္မရုဒ္ဓဘုန်းကြီးကဟောတယ်ဆိုလဲမှတ်ဖရာက44ချိန်ဟောတယ်ဆိုတော့မှတ်လိုက်ပြီတော့ဓမ္မလွယ်ရန်တွေ့ရမယ်ကြုံရမယ်စခန်းနဲ့လမ်းပဲဆိုတာဖြင့်ဓမ္မတွေဘာမှတန်တရားမရှိပါနဲ့မရှိပါဘူးဗျာတဘောပါလားပါပါဗျာဥက္ကမောင်ရေအခုနေခဲ့ထိုင်ခဲ့တဲ့ဒီအလျှော်ရင်းတော့ပါပါဗျာအားလုံးကဓမ္မတွေခင်ဗျားတို့နေခဲ့ထိုင်ခဲ့တော့ဘာနဲ့စားခဲ့ဘာနဲ့ဝတ်ခဲ့ရောက်ခဲ့အလျှော်ကြီးမှပါပါဗျာလမ်းခွဲမတွေ့သေးသေးအလျှော်ကြီးပဲပါပါဗျာရှင်းမလားတပည့်တော်ဗျာငယ်တုန်းကကျိုးပေးအိုးကျိုးပေးလဲလျှော်ပဲအကြီးမှကျိုးပေးတယ်ပဲအဲ့ဒီကျိုးပေးတဲ့အလျှော်ပဲမက်ခင်လမ်းကမခွဲနိုင်သေးအလျှော်ကြီးပဲဒီကနေ့တော့ခွနဲ့ကမြေကြီးငကြအောင်ပါကြီးပဲတဘောကြပါလားအဲ့တော့ခင်ဗျားတို့ဘယ်ရင်မေးမနေနဲ့ငယ်ရင်ဥစ္စာတာကောင်းမလားအဲငယ်စရာကောင်းမလားဘာမေးမနေနဲ့ဒီလမ်းနဲ့ဒီလမ်းကိုသာအရလို့ရှင်ဒါကံကောင်းဆုံးတာဆုံးမဲ့ချက်မှန်ပါဗျာရှင်းမလားရှင်းပါပြီဒီလမ်းနဲ့ဒီလမ်းကိုသာတွေ့လို့အခုဆရာကောင်းနဲ့တွေ့တယ်ခင်ဗျားတို့အခုလုပ်တယ်ခဲတာဒီတဲ့တရားဖြင့်ခင်ဗျားတို့တဘောရဲကောင်းတာမဟုတ်ဘူးတဲ့တန်တရားဒုက္ခစခန်းတအောင်ကောင်းတဲ့ကောင်းဖြစ်လေသောကြောင့်ဒါသလိုက်နာပါဗျာ။သဘောကျလား။လမ်းခွဲကြပါလမ်းခွဲကြပါဘယ်ကနေခွဲကြမယ်။ဘုရားနာပါဗျာ။အဲ့ဒီလမ်းကဘာလမ်းပါလိမ့်ဗျာ။မက္ကင်လမ်းနဲ့မက္ကင်လမ်းဆိုတာဒကာရမတို့တပြောင်းတည်းနဲ့ဒုက္ခချုပ်တက်စီရောက်တဲ့လမ်း။နာပါဗျာ။သဘောကျ။နာပါဗျာ။တပြောင်းတည်းနဲ့ဒုက္ခချုပ်တက်စီရောက်ပါလားဗျာ။ဒါဖြင့်အဲ့ဒီဒုက္ခချုပ်တက်စီလမ်းကလည်းခொနဲ့အိုရကနာရမရောက်ခင်တဲ့ကိုဒါအရရှာထားမှာကိုဗျာမှန်ပါဗျာရှင်းကြပြီနော်ဒါဖြင့်ဒကာရမတို့ခမရတို့အမတမကိုအကြောင်းကိုဖြင့်ဆရာဘုန်းကြီးကကောင်းကောင်းသိအောင်သိချာပြောပြီဒီကမသာဖို့တဲ့ပုဂ္ဂိုလ်များက तू ကတော့သိသွားပြီဆိုပါလေမသာဖို့တဲ့ပုဂ္ဂိုလ်တွေကတော့ဖြင့်အင်းလူလို့တန်လို့ပေးလို့ကန်းလို့ကာရီနဲ့ဟုတ်လားဘလောင်းနဲ့ပြန်လို့ရှင်လို့ဘာပြင်ပြင်နေခုပုဂ္ဂိုလ်ကဘာမှမဆိုင်ပါဗျာမဲ့တေဓမ္မဘာဆိုင်သေးရဆိုင်ပါဘာမှမဆိုင်ပါဘူးခင်ဗျားတို့ကဒီမဲ့ရာကိုသာကိယုဆရာမဟုတ်မตาကြီးကြသွားအားကြမနေနဲ့ပါဗျာမตาကြီးကြကသူသားသမီးတွေကသူပစ္စည်းကြံနေလို့သူ့ကိုရှင်းမြောက်ကြတာသာဆိုရတယ်သူလည်းမရဘူးပါဗျာတပည့်ကြလားပါဗျာဘယ်ရလိမ့်မလို့မဲ့တေဓမ္မကတော့ဥက္ကမမရဘူးစိတ်သက်ချာရနိုင်မှာမလားမရနိုင်ဘူးတကယ်တောင်းလျှောက်ကိုတကယ်ပြိတ္တစီသွားတောင်းလျှောက်အပေသွားပဲနဲ့လို့ဟိုရောက်ရဲအောရင်ပြီးခံရမဲရှိတော့ဒီအမျှတွေရှုပ်မနေနဲ့ကြားကိုမကြားဘူးကြားနိုင်မှာမလားကြားနိုင်ပါဗျာအဲ့ဒါတော့အယုဆိုးပြီးဒီကလာနေတော့ဒကာရမတို့လမ်းခွဲဖြင့်အခုအချိန်ပိုင်းကြံသေးလို့ခွဲချက်စမ်းပါဦးမှန်ပါဗျာသ
သဘောပါလားပါပါဘုရားအခုခွဲနိုင်ခွဲမယ်ဆိုရင်အားလုံးခွဲနိုင်ကြသေးတယ်နော်မှန်ပါဗျာခွဲမယ်ဆိုရင်အားလုံးခွဲနိုင်တယ်အခုအားလုံးကဟိုကြပါပြီနားရက်စီမရောက်သေးလို့အခုဘုန်းကြီးစီမှာတရားနာလာကြမှန်ပါဗျာအဲ့တော့ဘုန်းကြီးဒီနေရာနေပြီးဒီကရမတို့ခွဲလိုက်ခွဲလိုက်ဘုံမှုကနာမှုမရောက်ခင်လေဥပဒနာလို့လှုပ်လိုက်လှုပ်လိုက်ဆိုတယ်လမ်းခွဲလိုက်တာမှန်ပါဗျာရှင်းပြီနော်ရှင်းပါဗျာကောင်းပြီဒါဖြင့်အားလုံးပဲသဘောတူကြပါကိုအရေးကြီးဖြစ်နေလို့မှန်ပါဗျာဒီတရားပွဲမှာဒီကရမတို့မေဆန္ဒအကုန်ပေးရမှာပဲမှန်ပါဗျာဒီလားဟာဒီနေရာခွဲမှာပဲဖရဲဆရာဥစ္စာဖြင့်လူတိုင်းပေးရမှာပဲပြရမှာပါရှင်းပြီနော်ရှင်းပါပြီကောင်းပြီဒါဖြင့်ဒကာရမတို့ကဲမဲ့သေးသမားမဖြစ်အောင်ပြုံးသေးသမားဖြစ်ဖို့သိအရေးကြီးပြပါဗျာဥက္ကမောင်ဘာအရေးကြီးပြုံးသေးသမားအဲဒါကြောင့်ဝတ္တကာရဘုံနာကမေးအရှင်ဘုရားဒါဘုရားသခင်ကိုရမကြီးကလူများတပည့်တော်อยู่ကားတော့ဖြင့်လူဟာသိရမှာကြောက်တဲ့လူကြီးပဲလို့အောက်မေ့တယ်။ဘုံနာကမင်းကလည်းသိဖြစ်နေတာကိုသိရမှာကြောက်တဲ့ပုဂ္ဂိုလ်တစ်မျိုးกว่าမကြောက်တဲ့ပုဂ္ဂိုလ်ကတစ်မျိုးกว่าနှစ်မျိုးရှိတယ်กว่าအငုတ်ထုံမှာလာတယ်။ဒကာရမတို့သိရမှာကိုကြောက်တဲ့ပုဂ္ဂိုလ်ကမှတ်တာမှတ်တာအဲ့ဒီတဲ့ကိုကဟောလမ်းခွဲလိုက်တဲ့ပုဂ္ဂိုလ်ကမကြောက်ဘူး။ဒီတိုင်းသာယသမီးဇုံပြစ်ပြီးတကယ်လားသေဒီတောင်လိုက်တဲ့ပုဂ္ဂိုလ်ဟာကြောက်ရမယ်ဆိုတဲ့ဥစ္စာသိကြပါလားသိကြပါဗျာအဲ့တော့ဒကာရမတို့ပုံနာမဲတာကိုဘုရားရှင်းတာကိုသဘောကျပါကျပါဗျာတို့တို့ငါပြောမယ်ကဘုဒ္ဓကာရပုံနာရမင်းသေချာမှတ်ထားကမင်းကတလုံးနဲ့ကြီးပဲသူကတော့ဖြင့်သေရင်သေတဲ့ပုဂ္ဂိုလ်ကဒီကနေ့ကြောက်သေးကြီးပဲရှိပါလိမ့်မယ်တပည့်တော်ဒီလိုယူရှိပါတယ်ဆိုတော့ဘုံနာဒီလိုမှမနေနဲ့ကွပြုံးသေးတဲ့ပုဂ္ဂိုလ်လည်းရှိသေးတယ်ကွရောက်ပြီးမဲ့သေးတဲ့ပုဂ္ဂိုလ်လည်းရှိသေးပြုံးနေမဲ့သေးနှမျိုးရှိတယ်ကွလို့ခရကသေချာဟောမှန်ပါပါသဘောကျလားကျပါပါဘယ်လိုပါလဲပြုံးနေမဲ့သေးနှမျိုးရှိတယ်ကွပြုံးနေမဲ့ပြုံးနေမဲ့သေးနှမျိုးရှိတယ်ဆိုတော့ကိုမြရွှေချွတ်တို့ပြုံးနေပဲလိုက်ဖို့ရဟာအရေးကြီးတာပေါ့မှန်ပါပါပြုံးနေပြောရမှာအောင်ခရဆိုတော့မှဒကာရမရဲ့အုံမောကနာမှုမရောက်ခင်ဥပဒနာလမ်းခွဲရှိတဲ့ပုဂ္ဂိုလ်မှာပြုံးသေးတယ်အာမတည်သေးဘူးတင်ပြီးဒီကရာစီပွားရင်းနဲ့သာသမီရေကိုသာလိုက်နေတဲ့ပုဂ္ဂိုလ်ကြတော့ဒကာရမတွေဒီလန်းခွဲကကြောသွားပြီးကလာဖြတ်ဆိုဘုဖုကနေပြီးနာမှုကိုချက်ချင်းကုပလိုက်တာကရှိသေးတာရှိပါဘူးကုပလိုက်တဲ့နာမှုကသိမှုလဲချက်ချင်းကုပလိုက်တော့ဒကာရမတွေလန်းခွဲကိုတွေ့ခဲ့သေးရဲ့လားတွေ့ပါဘူးခွဲရမယ့်နေရာနဲ့ကိုကသတိမထားမိဟောသာသမီစီပွားရေးကရေးချင်နေတာနဲ့အဲ့ဒီပုဂ္ဂိုလ်မျိုးကြတော့ကွာတဲ့ဘုရားသခင်ကိုရမကြီးကမဲ့သေးရမယ်ကွာရှင်းမလားဒါဖြင့်သေတဲ့ပုဂ္ဂိုလ်များမှာဘယ်နှမျိုးရှိသလိုဘယ်လိုဘယ်လိုပါလိမ့်မယ်ပြုံးနေမဲ့သေးပါဗျာ gain ပြုံးနေနေမဲ့သေးရှင်းပြဒကာဓမ္မတို့ပြုံးနေနေမဲ့သေးရှင်းပြပြုံးနေဆိုတာမဲ့သေးကိုရှင်းကြသလိုနော်မဲ့သေးရှင်းလိုက်ရင်ပြုံးနေရတခါတည်းတွန်းဝန်လာတယ်နာမအာယုံကာမဂုဏ်ကိုဖြစ်ပြနေရှုမထားတော့တာယတန်သာသမီပစ္စည်းတွေခင်းတွဲတဲ့ပုဂ္ဂိုလ်ဟာလေတဲ့နာမအာယုံကာမဂုဏ်ခင်းတွဲပြီးသေးတဲ့ပုဂ္ဂိုလ်ဟာလေဒကာဓမ္မတို့မဲ့သေးတယ်ဟုတ်ပါဗျာဘောကြလားရပါဗျာရှင်းပြီနော်ရှင်းပါမိမိခန္ဓာကိုဘဝပဒနာမလုပ်တဲ့ပုဂ္ဂိုလ်ကတော့မခင်းဘူးလေအဲ့ဒီလိုခင်းတဲ့ပုဂ္ဂိုလ်ကလည်းမဲ့သေးပဲရှင်းမလားရှင်းပါဒါပြန်ဒကာရမတို့ပြီးတော့မကောင်းတဲ့ဖြင့်အာကုသိုလ်တွေလုပ်ထားတဲ့ပုဂ္ဂိုလ်ဟာ။ဒါဖြင့်မကောင်းတဲ့အာကုသိုလ်လုပ်ထားတဲ့ပုဂ္ဂိုလ်လည်းမဲ့သေး။နဘာယုံကံကိုခင်တဲ့ပုဂ္ဂိုလ်လည်းမဲ့သေးပါဗျာ။ကိုယ်ကိုယ်ကိုခင်ပြီးသေးတဲ့ပုဂ္ဂိုလ်မဲ့သေးပါဗျာ။ဒါဥပဒ္ဒံကမပါဘူးဆိုတော့သိကြသွားပြီ။မှန်ပါဗျာ။မသိကြဘူးလား။သိကြပါဗျာ။ဥပဒ္ဒံမှန်ပြီလား။မှန်ပါဗျာ။မကောင်းတဲ့အာကုသိုလ်တွေလုပ်ထားတဲ့ပုဂ္ဂိုလ်လည်းမဲ့သေး။သာသမီနဲ့ပြည့်စုံငါးပါးယုံကံမုံခင်းသေးတဲ့ပုဂ္ဂိုလ်မဲ့ပါဗျာမိမိခန္ဓာခင်းသေးတဲ့ပုဂ္ဂိုလ်မဲ့ပါဗျာဒါပြန်မဲ့တွေက3မျိုးမှန်ပါဗျာပြင်းတွေကတော့ဒါပြောင်းပြန်လှဲလိုက်အင်းဒကာဓမ္မတို့ကိုကလည်းအင်းသူစိတ်တွေမလုပ်ဘူးဟုတ်လားသာသမီနဲ့ပြည့်စုံကိုလည်းကမ္မဥပဒနာတင်ထားတယ်မိမိခန္ဓာကြီးကိုလည်းဖြစ်ဖြစ်နဲ့ရှုထားတယ်အဲ့ဒီပုဂ္ဂိုလ်ကတော့ပြင်းတွေပဲသဘောကြ။ဒါဖြင့်ဒကာရမတို့မသာခြင်းလည်းမတူသေးပါလားဆိုတာပေါ်လာ
်ဘယ်လိုမျိုးပေါ့မသာဘူးအင်းမရသေးတဲ့မသားကတော့ဖြင့်တရားဓမ္မတို့ထမ်းတာပို့လိုက်ရတယ်ဝတ္တရားမို့ထမ်းပို့လိုက်ရတယ်သူ့အတွက်ကဖြင့်အတော်ကျောက်ဆက်ကောင်းမှန်ပါဗျာရှင်းမလားရှင်းပါဗျာယုံပြီးကလာသေးတဲ့ပုဂ္ဂိုလ်များကြတဲ့တရားဓမ္မတို့အရိယာသေးမှန်ပါဗျာဒါဖြင့်အရိယာဒီဖြစ်အောင်တရားဓမ္မတို့မခင်မဲနဲ့အင်းသူကြီးသူကယူကလည်းမလုံနဲ့အင်းငါးပါးယုံကာမကုံလည်းမခင်နဲ့ကိုယ်ကိုယ်လည်းမခင်နဲ့ဆိုတော့ဒါတွေရှုပ်နေတယ်တလုံးနဲ့ဘုန်းကြီးကဘယ်ဒါတွေရှုပ်ပါတယ်ဖခင်အသုံးမျိုးတော့ခင်ဗျားတို့ခန္ဓာကိုယ်သာဖြစ်ပျက်ရှုပ်ပြီးဒီကလာသေလိုက်စမ်းပါဆိုတော့ဒီပြင်ကခင်သေးရလားမခင်ပါဘူးဗျာဒီပြင်သူကြီးဒီကလာတိုးနိုင်သေးရလားတိုးနိုင်ပါအဲသူကြီးကလည်းမဟုတ်နိုင်ငါးပါးယုံကာမကုံကလည်းမိမိခန္ဓာလည်းဖြစ်ပျက်ရှုနေသောကြောင့်မိမိခန္ဓာလည်းခင်နာလာသေးရဲ့အမလာရသေကံဤနေမသေးခင်ကလည်းဒုက္ခချုပ်မှုတဲ့ပုဂ္ဂိုလ်ဖြင့်ပြုံးနိုင်ပါလေအသေးခင်ဤမှာပဲဒါအလောတကြီးပဲဒါလုံးနေကြအာစင်ခံရှိတဲ့ပုဂ္ဂိုလ်မျိုးလှုပ်လိုက်ပြန်လို့ရှိရင်လည်းပြုံးပြီးကြလာဩဝန်ကြဖဆိုပြီးဝิญဉ်ချုပ်သွားတာမှန်ပါပါတပည့်ကြဒါဖြင့်ဘုက္ကမေဖယားသခင်ကိုရမေကြီးကလူလီလေးမရှိဘူးတော့မှန်ပါပါဗျာ gain ဓရမတို့သေးပဲနှမျိုးရှိပါလေနှမျိုးရှိပါဗျာပြုံးနေမဲ့တယ်နှမျိုးရှိရှင်းမလားပြုံးနေမဲ့တယ်နှမျိုးရှိပါဗျာအင်းပြုံးနေမဲ့တယ်ဆိုတာနှမျိုးရှိတော့ပြုံးနေကဘာဖြစ်လို့တုံးဆိုတော့ဒကာရမတို့ငယ်တုန်းကမိုက်ခဲ့တဲ့ကံတွေကိုလည်းဝိပဿနာဉာဏ်နဲ့မဲ့ဉာဏ်တွေဖြတ်ချလိုက်မှန်ပါပါသာသမီနဲ့ပြည့်စည်ခင်တဲ့ကံတွေကိုလည်းဝိပဿနာဉာဏ်ကဖြတ်ချလိုက်မှန်ပါပါကိုယ်ကိုခင်တာတွေလည်းဝိပဿနာဉာဏ်ဖြတ်ချလိုက်အဲ့ဒါသူကကံဖြတ်ပြီးသေးတဲ့ပုဂ္ဂိုလ်ကိုပြုံးတယ်မှန်ပါပါကံတွေကဆိုင်ရဆိုင်ရမတရားပြန်လိုက်ချုပ်ပေးနေမယ်ဆိုလို့ချင်းဥက္ကမမဲ့သေးမှန်ပါရှင်းမလားရှင်းပါခဲ့တာဖြင့်တရားဓမ္မတို့ဥပဒနာလို့မညာလို့ဟာကံပြအလို့ဆိုတာသိကြပါလားသိကြပါပါဘုရားကောင်းပြီဒါဖြင့်တရားဓမ္မတို့ဒီလံခွဲလေးရမှာဥပဒနာလို့လွတ်ကြစို့မှန်ပါဘုရားရှင်းမလားရှင်းပါခဲ့တဲ့ဒီဝတ္ထုလေးတကွနည်းနည်းထုတ်ပြပါမယ်တရားဓမ္မတွေရှင်းသွားအောင်မေဇိမပန္နရပါဠိတော်ပုဂ္ဂူရဝရီတုတ်ဒါကိုပြောမယ်ဥက္ကမောင်းမေဇိမပန္နရပါဠိတော်ပုဂ္ဂူရဝရီတုတ်ဒါကိုဟောမယ်တဲ့ဒကာရမနော်ယန္တာဖြစ်ကြပါတယ်တဏှုံတိရာတယောက်ယန္တာဖြစ်တာကတယောက်ဆိုတာရှင်းရှင်းလင်းလင်းပဲပေါ်လာပါလိမ့်မယ်ဒါကြောင့်ဒကာရမတို့ဝိပဿနာဉာဏ်မဉာဏ်လောက်ဟာဘာပါလိမ့်မတော်လို့မေးတဲ့အခါကျတော့ကံပြလို့ခရားဘာလားပါဒါသိချမှာလားဥပါဒနာညာမညာလောက်ဟာသိချမှာပါဗျာအကုသိုလ်ကံနေလဲသိချမှာပါဖြတ်တယ်ဝတ်ထဲလည်းမကုသိုလ်ကံနေလဲသိချမှာပါဩဒါပြန်ဥပါဒနာလောက်ဒီကားလဲဆရာမကောင်းကံဟူသေးဖြင့်အကုန်ဖြတ်နိုင်တာပဲသိချမှာပါရှင်းမလားအဲ့တော့ဒါတွေသိထားတော့မှဩမကောင်းတဲ့ကံနေလဲသူကဖြတ်တယ်မကောင်းတဲ့ကံဆိုတာအကုသိုလ်လည်းမကောင်းတဲ့ကံပဲကုသိုလ်ကံပေမဲ့လည်းဝတ်ထဲလည်းနေမဲ့ကံဆိုလို့ရှိရင်ဖြင့်သူဟိုကံတော့တာအယုတ်မဆိုးတဲ့သူအယုတ်ဆိုးတဲ့တစ်မျိုးပဲလို့မှတ်ရအောင်မှန်ပါပါဥက္ကမမှတ်တယ်မှတ်တယ်မှတ်တယ်ပါပါအဲ့တော့အဲ့ဒီကံနှစ်ကံစလုံးကိုဘာလို့မထင်လဲအဲဥပဒနာညာမညာခင်ဗျားတို့ဖြတ်ပါလိမ့်မယ်ဩတာဖြင့်သူကုစားရရှိသေးတယ်နော်မဲ့တယ်ဘုရားဆိုတာဒီအကုသိုလ်ကံစင်မှန်းရင်မဲ့တယ်တရားမှာဟုတ်မှန်ပါသဘောကျလားကုသိုလ်ကံကလည်းဝတ်ထဲလည်းတဲ့ကုသိုလ်ကံကနေပြီးစီမံလေးပြန်တော့ပြုံးတာပြုံးရတယ်အစအဆုံးပြုံးရတာမဟုတ်ပြန်မဟုတ်ပါဘူးအဲ့ဒါလည်းမကောင်းသေးတော့ဘူးတခါတော့ဝတ်သေးလေတဲ့ကံဟူသည့်ကုသိုလ်ကံရောအကုသိုလ်ကံရောတခါဓမ္မတို့ဒီဥပဒနာညာမဉဏ်ကဖြင့်အကုန်ဖြတ်ပေးပါလိမ့်မယ်မှန်ပါပါဘုရားရှင်းမလားရှင်းပါပါဘုကမောင်ရေကံဖြတ်လိမ့်မယ်နော်မှန်ပါပါဘုရားဘယ်သူကဖြတ်မှာပါလိမ့်မယ်ဥပဒနာညာမဉဏ်ပါဘုရားဥပဒနာညာမဉဏ်ကချက်လိုက်တဲ့အခါကျတော့ရှင်ဖြင့်ဒကာဓမ္မတွေကိုအမားတွေအကုန်ပယ်ပေးတာလို့ဆိုစမ်းပါဟုတ်ပါပါဗျာဝတ်တောင်းတာလောက်ထားတဲ့ကံတွေလဲပယ်ပါပယ်ဘယ်ကိုအမားကိုဗျာမှန်ပါဗျာအဝတ်မတောင်းတာတော့မတောင်းတာပါဦးမိဘယောဂန်နဲ့မိုက်တွေ့ပြီးတေလီလာခဲ့တဲ့အကုသိုလ်ကံတွေရောပယ်ပါပယ်ဒါလည်းပယ်ပေးတယ်ဆိုရင်ဩကဲမဲ့လူယူမဲ့လူတို့ဆရာဘုန်းကြီးကလည်းပြောတို့လည်းလုံးတင်ပေးလို့ဒီလုံခဲတို့လိုလေရလို့ရှင်ကဲမဲ့ယူမဲ့လူဖြင့်90ရာ80ရာပြုံးပြီဖြစ်ရောက်သေးတကောဆိုပြီးဝမ်းမြောက်ပြီးတော့လှုပ်ဆမ်းပါမှန်ပါဗျာရှင်းမလားရှင်းပါအင်မတန်ရေးကြည့်ပါတဲ့ဒီနေ့ဟောနေတဲ့တရားဟုတ်ကဲ့မောင်မှန်ပါဗျာမကြည့်ဘူးလားကြည့်ပါပါဗျာကြည့်တယ်တရားဓမ္မတွေလေးလေးစားစားပဲဘုန်းကြီးပြောနေပါတယ်မှန်ပါဗျာတို့ဆိုခင်ဗျားတို့ကလည်းက
ိုကိုလည်းသတိထားကြပါဦးနော်ခန္ဓာကိုယ်ကအခုအိုရာနေသူပဲသွားနေတော့အဖြောင်းမရောက်သွားနေပါဗျာမရောက်ခင်လေးတော့မှန်ပါဗျာမရောက်ခင်လေးတင်ဒါလို့ရမှာမှန်ပါဗျာကံပြလို့လို့ရမှာနောက်ရောက်ပါတော့ဘယ်နဲ့မှမတတ်နိုင်တော့ဘူးရောက်မှာတော့ဖြင့်မဲ့သေးပဲသာလှည့်ကြပြီတော့မှန်ပါဗျာရှင်းမလားရှင်းပါဗျာ gain ဒါဖြင့်ဘုရားသခင်ကိုရမြတ်ကြီးဒီဝိတာလိပိသူဒီတဲ့သရဏသုံးပိဒကာလနေတော့တယောက်သောပုဂ္ဂိုလ်ကဥက္ကမောဧအိန္ဒိယမှာရှိတဲ့နွားလိုကျင့်တယ်လို့နွားလိုပဲသူကလူကိုကောင်းမှဂျိုကြီးတွေတက်လို့နွားများလိုပဲလေးဖက်သွားလို့နိဗ္ဗာန်ရောက်တဲ့ထင်လို့လုံနေတာပေါ့ဗျာဆရာမနဲ့တွေ့နေတာအဲနွားလိုပဲတွန်းလိုက်ပြုတ်လိုက်နွားလိုပဲမျက်ခင်းထဲမှာလိုက်စားလိုက်နွားတွေနဲ့အတူတူပဲနေလိုက်ဒီလိုကျင့်သူကနိဗ္ဗာန်ရောက်တဲ့ထင်တာဘူးအဲ့ဒါသီလပရပရမသဆိုတာဒါပဲသတ္တပရိမေယမှာဒါပေရနော်မှန်ပါဗျာဒိဋ္ဌိဝိဇိကိတာသီလပရပရမသဆိုတာဥပါရင်ကြားဘူးတယ်အဲသီလပရပရမသဆိုတာအဲ့ဒီအိန္ဒိယမှာကနွားလိုကျင့်နေတဲ့လူတွေရှိသေးတယ်အဲ့ဒီကျင့်နဲ့ကျင့်ပြီသူကအဲလူပင်နပ်ပြေလူကောင်းတာကောင်းဖြစ်မယ်လို့အယူရှိဒါကြောင့်တချို့ကျင့်တယ်တယောက်သောပုဂ္ဂိုလ်ကတော့သိနေရဆိုရခုနကပုဂ္ဂိုလ်ပုံနာအခုနောက်ကျင့်နောက်ခွေးလိုကျင့်တဲ့ပုဂ္ဂိုလ်လည်းခွေးလိုပဲလေးဘက်သွားတယ်အစားတွေကလည်းကျွေးလို့ရှိရင်ဒီတိုင်းမစားဘူးမျိုးပေါ်မှာပြည့်ကြုံမှာစားအဲဒီလိုကျင့်ပြီးဒီကလာနေတာကသေနည်းရဆိုတာတယောက်ရှိအဲဒီဘုရားသခင်ကရမကြီးနဲ့တွေ့ပါရောသူတို့နှစ်ယောက်ကလည်းဘုရားနဲ့တွေ့ရင်လည်းလာကြတော့ပုံနာကမေးလိုက်ရှင်ဘုရားနဲ့သေနည်းရဗျာတဲ့ခွေးလိုကျင့်နေတယ်သူအမှန်တန်ကျင့်နိုင်ခဲ့တဲ့သူကျင့်တာပဲအမှန်တန်ကျင့်နိုင်ခဲ့တဲ့ကျင့်ကျင့်နေတော့သူဒီကားလို့ဆိုလို့ရှိရင်သေလို့ရှိရင်ဘယ်လိုဂရိမြာလာပါမလဲမေးဟုတ်ဘူးခင်ဗျာအမကြီးနဲ့သူ့ဆရာကဒီမှာလမ်းဆုံးမှန်ပါပါဘုရားခင်ဗျားတို့ကအခုဆရာကောင်းနှမောင်းနဲ့တွေ့လို့တာကိုဗျာမှန်ပါပါမတွေ့မိပါရေကဒီချင်းကြံ့လာမယ်ဆိုအမလိုက်ဥမှမှန်ပါပါမလိုက်ဘူးလားမှန်ပါပါစီးစမ်းမှလည်းနှောင်းဆွဲတဲ့ရင်ဆွဲနေတာပဲမှန်ပါပါဆွဲဘူးလားဗျာဆွဲနေတာဥက္ကမောင်ရဲ့ဒါကအရင်ပြောလို့သားဟင်အဲမိဘရွေးရနေပြီကာလဟိုဟိုလိုက်ပြီးကိုယ်ခွေရတယ်ဒီလိုက်ပြီးကိုယ်ခွေရတာလေအမျိုးမျိုးရှိဘူးလားရှိပါတယ်ဗျာအင်းဒါလည်းအလေးအတိုင်းအလေးအတိုင်းလိုက်တာဆိုရင်ဖြင့်လွဲပါမလားမလွဲပါဘူးအဲ့ဒါကြောင့်တဲ့ယထာဘုဒ္ဓညာနာယသတ္ထပရိယေတ္တဘောယထာဘုဒ္ဓဟုတ်တိုင်းမှန်စွာဟောတတ်တဲ့ဆရာကိုညာနာယသိဖို့ရလို့ဟာသတ္ထဆုံးမတတ်တဲ့ဆရာကိုပရိယေတ္တဘောရှာစမ်းပါကွာ440လောက်မှာမှန်ပါပါဒီဆရာကောင်းရှာဖို့မှန်ပါပါဒကာရမတို့ဖရဲ45ပါနေဆိုတာအချိန်ပေါင်း440လောက်မှာပြခဲ့မှန်ပါဘလောက်ရေးကြည့်တယ်ဆိုတာသိပြီလားသိပါပါအဲခမည်းတော်သတိပေးပါတယ်အင်းဖရဲဟောတရားစစ်စစ်ဟောရတဲ့ဆရာသမားဒါရှာကြမှန်ပါပါဗျာမရှာရင်တော့ဖြင့်ခမည်းတော်သေချာလွယ်ကုန်နေမှာမှန်ပါမလွယ်ပဲဘူးလားမလွယ်ပါဘူးအမတန်ကြောက်ဆရာကောင်းနေတော့မှန်ပါအဲ့ဒါတရားရှိတယ်မှန်ဆိုတာဘာပါလိမ့်မလို့ခင်ဗျားတို့သိကြလို့ရှင်သစ္စာတရားနဲ့ပရိစ္ဆေသမုပ္ပါပြတ်တဲ့တရားမှန်လို့ရှင်အဲ့ဒါဝဋ်ထွက်တရားမှန်ပါပါဘုရားဒိဗ္ဗံတရားဆိုလို့ရှင်ဖြင့်အင်းလူသေးတယ်ပဲသုမေတ္တချမှန်ပါပါမဆိုရဘူးလားမဟုတ်ကောင်းဘူးလားဆိုတော့ဟောကောင်းပါတယ်တဲ့ဆိုအဲ့ဒီတင်လမ်းမဆုံးကောင်းဘူးမှန်ပါပါရှင်းမလားရှင်းပါပါလမ်းမဆုံးကောင်းဘူးခိုင်းတာဖြင့်ဒီနေ့ကနခွေးလိုကျင့်နေတယ်ဖျားအဲ့ဒီကျင့်တာသူသိရင်ဘယ်လိုဂရိလာအောင်လို့ဟေးပုံနာငါမမေးနဲ့ကွာဘယ်ဟာမမေးနဲ့ပြောချင်မနေနိုင်ဘူးသူတို့ကလည်းမေးချင်နောက်တစ်ခါဒုတိယအချိန်မေးတယ်ဥက္ကမောကြီးမှန်ပါပါဘုရားတမ်းမြစ်တယ်မမေးနဲ့ကွာငါမဖြေချင်ဘူးပြီးသားကိုမှန်ပါပါသုံးချိန်ဖြစ်အောင်မေးတော့မေးလို့မှမဖြေရင်မကောင်းနိုင်နဲ့ကဲကွာတဲ့မင်းမမင်းနဲ့ပြောတာပဲတဲ့မင်းကမေးတော့လေဖြေရမှာပေါ့တဲ့မင်းအခုသိနေရဟာခွေးလိုပဲချင်းနဲ့လေးချောင်းထောက်ပြီးတဲ့ကာလခွေးလိုပဲခွေးလာလဲချင်းသွားဖြေပြတာပဲမြေပေါ်မှာပြည့်ကျွေးမှာအစာဝေးလေးစားတယ်သူကဒီအကျင့်ကိုကျင့်လို့သူစိတ်ထဲနတ်ကောင်းမြန်မာကောင်းဒီအကျင့်ကျင့်လို့ရှိရင်ဖြင်းတဲ့သူသေးသေးချားမှန်းနဲ့ခွေးပဲဖြေရမယ်အကဲဒီယူဟာခွေးလိုကျင့်တဲ့အယူဟာလူကောင်းနတ်ကောင်းဖြစ်နိုင်တယ်လို့မိစ္ဆာဒိဋ္ဌိပပိယူလိုက်ဦးမယ်ဆိုငရဲနဲ့တွားရဦးမယ်ကွာနှစ်ချက်ဟော
တဘောကြလားမှန်ပါဗျာအဲဒကာရမတို့ဒီယူဟာမစွန့်ငယ်ရင်ဘာဖြစ်မလဲခွေးဖြစ်မှာဖယ်တော့အဲခွေးလို့ကျင့်နေတဲ့ခွေးဖြစ်ရမယ်ဒီယူနဲ့ပဲခွေးလို့ကျင့်နေကျင့်နေသူ့စိတ်ထဲမှာတဲ့လူကောင်းတဲ့ကောင်းမြန်မာကောင်းဖြစ်နိုင်တယ်လို့ယူပြန်ရင်လဲငရဲကြရအောင်မှန်ပါဗျာဒွိနံဂရိနံတို့ဟောတယ်နော်ငရဲနဲ့ဒိဋ္ဌာမရှိတယ်မှန်ပါဗျာသဘောပါကြပါပါကဲဒီယူကိုယူနေရမှတ်တဲ့နဲ့သိသွားမယ်ဆိုလို့ရှိရင်လည်းခွေးလိုကျင့်နေတဲ့ခွေးဖြစ်ဒီယူဒီငါအကျင့်အကျင့်ကောင်လူကောင်းတဲ့ကောင်ဖြစ်နိုင်တယ်လို့မှားယူလိုက်မယ်ဆိုရင်လည်းငရဲသွားရအောင်ပါဘယ်နှချက်ပါလဲတချက်ပါဗျာအဲ့ဒီလိုဖြစ်တော့မှငိုရှာဥပါဝင်ငိုရှာတယ်သင်နည်းကငိုရှာတယ်ငါမင်းတို့ပြောတာပဲတဲ့ငါမမေးနဲ့မမေးနဲ့လို့ငါသုံးခါတောင်နှစ်ခါတောင်ပဲတဲ့မင်းတို့ကမေးလို့သာငါပြောရတာတဲ့ဟုတ်ပါဘူးခင်ဗျာတဲ့ငိုတာကတပည့်တော်အရှင်ဘုရားစိတ်ဆိုးလို့လည်းငိုတာမဟုတ်ပါဘူးကို့မှာဒီဒီကျင့်အတော်ခဲခဲရင်ကျင့်ရတယ်ကျင့်ကို့ဆရာသမားကဒီလိုသင်ပြထားလို့အမှန်တန်ခဲခဲရင်ကျင့်ရတယ်ကျင့်ကျင့်ပြီးဒီကာလအင်းငရဲနဲ့ဒိဋ္ဌံတစ်ခုသွားရအောင်ပဲဆိုတော့ကျင့်ကြုံးမနဲ့လို့မှားလွန်းလို့ကို့အမှားကိုသိပြီးတော့မြေ့ကြပါတယ်တပည့်ကြလားမှန်ပါဗျာအဲ့ဒါကြောင့်နိဗ္ဗာန်ရောက်ခြင်းလို့သူတို့လည်းကျင့်ကြတာပဲဗျာမှန်ပါပါဗျာဒီအမှားတွေကျင့်နေလို့ရှင်မရောက်နိုင်ဘူးမှန်ပါပါဗျာရှင်းကြလားရှင်းပါပါဒါနဲ့တယောက်ကတယောက်ကပြီးသွားတယ်ဒုတိယတယောက်ကလည်းဥက္ကမောင်တက်လာပြန်တော့ဗျာမှန်ပါပါအဲသေနည်းကတခါမေးပြန်တော့ဗောပုံနာနွားလို့ကျင့်တယ်ဗျာသူ့ကိုပြေဖြေစမ်းမအောင်ဆိုတော့ငါပဲမေးတယ်ငါမဖြေပြခြင်းနဲ့ပဲခဏရတိုင်းမဖြေတာပဲနွားလို့ကျင့်လို့ရှင်းချင်းသေတိရှားမနဲ့နွားဖြေရဘာကြဒီနွားလိုကျင့်တဲ့ကျင့်သည်နာရသူဒီနိဗ္ဗာန်ရောက်တယ်လို့များယူလိုက်ဦးမယ်လို့အယူမှားယူလိုက်ဦးမယ်ဆိုငရဲသွားရအောင်မယ်တဘောကြလားကြပါပါတိုင်ဗျာတဲ့တပည့်တို့နှစ်ယောက်သလုံးဟာကိုငိုဘဲတာရှင်ပြီးဒီကလာနေရပါတယ်ဒါကြောင့်ရှင်ဘုရားကြီးကဲတော်မူပါယူတော်မူပါဦးသူတောင်းမှန်ကြတောင်းမှန်ကြတဲ့အခါကျတော့ကွာတဲ့ငါကံလေးမျိုးဟောပြမယ်မင်းတို့သိချာမှကံလေးမျိုးဟောပြဒကာဓမ္မတို့ဘယ်နှမျိုးလဲကံလေးမျိုးပါဗျာသူကမောင်ဒါအရေးကြီးတယ်နော်မှန်ပါဗျာငါသူတို့လေးယောက်သူတို့နှစ်ယောက်အတွက်ကိုဒီကံလေးမျိုးကိုငါဟောလိုက်ရလို့ရှင်းဖြင့်သူတို့ဒီဘယ်နည်းနဲ့မဆိုဒီယူစွန့်ပြီးဒီကာလတစ်မျိုးတစ်ပုံတော့ကျိုးစားတော့မှာပဲဆိုတော့ဆိုသူတို့ငဲ့ပြီးဟောတဲ့ကံလေးမျိုးမှန်ပါဗျာသူကမောင်ရှင်းနပ်ပြီရှင်းနပ်ပါဗျာအဲဒါဖြင့်ကံလေးမျိုးဒကာဓမ္မတွေမှတ်ကြစမ်းပါနော်မဲတဲ့ကံတစ်မျိုးမှန်ပါဗျာတပည့်ကြားကြားပါမဲတဲ့အကျိုးပေးတစ်မျိုးမဲတဲ့ကံဒီမဲတဲ့အကျိုးဒါမှတ်ထားပါတဲ့ဖြူတဲ့ကံဒီဖြူတဲ့ဖြူတဲ့အကျိုးပေးမဲတဲ့အမဲဖြူရောတဲ့ကံကလည်းရှိသေးတယ်တရားဓမ္မတော့သူကလည်းမဲဖြူပဲရောတဲ့ဥစ္စာအကျိုးပေးသူကရောတဲ့အကျိုးပေးအမဲဖြူမရောတဲ့ကံကတစ်မျိုးအမဲဖြူမရောတဲ့အကျိုးပေးပဲပေးကံလေးမျိုးတပည့်ကြားနော်ဒါကအကြောင်းလေးမျိုးပေါ့ဗျာဒီဘက်ကအကျိုးလေးမျိုးပေါ့တပည့်ကြားကြအမဲကံကအမဲအဖြူကံကအမဲဖြူရောတဲ့ကံကအမဲဖြူမရောတဲ့ကံကအမဲဖြူမရောတဲ့ကံကဒါသေးချာမှတ်ပါတဲ့ဒါသေနည်းရနဲ့ပုံနာတော့ကိုသေးသေးချာချာဘုရားသခင်ကိုရမြတ်ဒီဟာဟောမှာပဲသူတို့ရတော့မယ်သူတို့လုပ်နေတဲ့ကံကအမဲကံနေဘူးဗျာမှန်ပါဗျာကံတရားဓမ္မတို့အမဲကံဆိုတာခင်ဗျားတို့မသိပဲနေမှာကံမဲဆိုတဲ့ကအကျိုးပေးမဲတော့မှာပါမှန်ပါဗျာတဘောကြလားကံမဲဆိုရင်အကျိုးပေးမဲတော့မှာအကျိုးပေးမဲတော့မှာပဲဆိုတော့ခင်ဗျားတို့ကံမဲကဒုစရိုက်ဆယ်ပါခင်ဗျားတို့နေ့တိုင်းဗာဏိဘာဒဝေရမနိအရိဏဒနာဝေရမနိကာမိတုနိသာသရာဝေရမနိဆိုတော့သုံးခုမရဘူးလားရပါတယ်တခါတည်းမူသာဝါဒပိတုနာဝါစာပရုဒ္ဓဝါစာသမ္မဗလာပါ၄ခုထည့်လိုက်ဘာလို့မရှိဘူးလားပြတယ်မသူစည်းစိမ်ရှိကြတဲ့အဘိဓါခဏခဏလေးဗျာပါရဆိုတဲ့ဒေါသလေးပေါ့ဗျာဇာတာပါပဲပြတော့မိစ္ဆာဒိဋ္ဌိသဘောကျအဲ့ဒီ7ပါးကအမဲကံမှုဘာကျုပ်ပေးမလဲသဘောကျပြီနော်ဂိုင်းခမရတို့စောက်တည်နေတဲ့ဗဏိပါဒဝေရမဏိဒါကတော့ရှောင်းခြင်းပြီနော်ဟုတ်ပါဗျာဒါဗဏိပါဒဝေရမဏိအရိဏရဏဝေရမဏိကာမိတမိစ္ဆာဆရာဝေရမဏိကာယကံ3ပါးဟုတ်ပါဟုတ်လားမုသာဝါဒဝေရမဏိပိတုနာဝါစာဝေရမဏိပရုဒ္ဒဝါစာသံဘဗလာပါဝေရမဏိဆိုတော့ဝဇိကံလေးပါမနေဘူးလားမနေပါဘူးအနဘိဇာသူစည်းစိမ်လည်းရှိရှိမကြဘူးဟုတ်ပါဘူး
အဗျာပါရာမေတ္တာလည်းပို့ပါတယ်မိစ္ဆာဒါသမာဓိတွေလည်းဖြစ်ပါတယ်သမာဓိတွေဆိုမှဒါကမ္မတက္ကရသမာဓိတွေကောင်းတာလည်းငါကောင်းကျိုးပေးတယ်ဆိုတော့ကမ္မတက္ကရသမာဓိတွေကိုယူရတယ်မှန်ပါဘူးဥပါရံဒါသေချမှတ်စမ်းအဲ့ဒါသူ့ရဲ့ဆယ်ဘက်ကဖြူတဲ့ကံမို့ပါတယ်ဖြူပြန်ဖြူပြီပါဘာကြိုက်ဖြူတဲ့ကံကဖြူတဲ့အကျိုးဂိုင်းခင်ဗျားတို့အမဲပြီးရောတဲ့ကံဆိုတာကတော့အင်းရှာထားတာပြည့်စည်ရမစင်ကျဒါလေးနဲ့လူလိုက်တန်းပေးလိုက်ကမ်းလိုက်ဒီလိုရောမရှိဘူးရှိပါပါဗျာဒါဖြင့်အမဲဖြူပဲနေတယ်ရောပါပါအဲ့ဒီရောတဲ့ကံကလည်းအမဲဖြူပဲရောပြီးချူပြီရှင်းမလားရှင်းပါအမဲဖြူရောတဲ့ကံကအမဲဖြူရောပြီးချူပြီအမဲဖြူရောပြီးချူပြီတဲ့ခင်ဗျားတို့ဥပဒနာကမက်ကံကတော့ဘိုးတဲ့အမဲလည်းမဟုတ်ဘူးတဲ့မှန်ပါပါအဖြူရောမဟုတ်ပါဘူးအမဲဖြူရောမဟုတ်ပါဘူးသူကတော့ဖြင့်အမဲဖြူမရောတဲ့ကံဖြစ်သောကြောင့်သူကဒီဒီကံသုံးခုကိုဖြတ်ချင်မှန်ပါဒီကံကမှန်တယ်ဒီကံသုံးခုကိုဖြတ်ပြတ်တပါးတပါးကြတပါးပါအမဲကိုလည်းဖြတ်ပါတယ်အဖြူဖြတ်ပါတယ်အမဲဖြူရောတဲ့ကံဖြတ်ပါတယ်ဂိုင်းဒါဖြင့်ဒါဥပဒနာကံမက်ကံပဲသူကနိဗ္ဗာန်ချူပြီမှန်ပါဗျာရှင်းမလားရှင်းပါဗျာဒါဖြင့်ဒကာရမတို့ဒီထဲမှာ၄မျိုးတည်းမှာဘယ်ဟာဒီဘုရားလိုတော်ကြလဲသိသိချာချာရေးကြည့်ပါသလဲဆိုတော့မေးလိုက်တော့ဥပါတို့ဘာဖြစ်ကြမက်ကံမဲဖြစ်မရတဲ့ကံ။ဘုရားရဲ့ဥပဒနာကံမက်ကံ။သူကဘာကြောင့်တုံးလို့မဲတဲ့ခါကျဘုရားသခင်ကဒီကံသုံးခုကိုဖြတ်နိုင်တယ်ကွာ။သဘောကျ။ဒီဟာကဒီကံလောက်လိုက်လို့ရှိရင်ဒုစရိုက်ဆယ်ပါးလောက်လိုက်ရှိရင်အပယ်သွား။အဲ့ဒီကံကိုလည်းအပယ်မသွားအောင်ဒီကံလောက်လိုက်ရင်ဖြတ်တယ်။ပြတ်သွား။ဒီဝဋ်ထဲတောင်းတာပြီလူရတဲ့ဒုစရိုက်ဆယ်ပါးကဥပဒေမရှိဘူးလား။ရှိပါရဲ့။အဲ့ဒါနာရသူတီတဲ့ဗြဟ္မပေတို့အကျုံးပေးဘူး။ရှိပါရဲ့။အဲ့ဒါလေနာသူဒီမြတ်ပဲဆိုတော့ဗာသစ္စာလေဒုက္ခသစ္စာအဲ့ဒီကံကိုလည်းသူကဖြတ်ပြီအမဲဖြစ်မရောတဲ့ဥပဒနာညာမဲ့ညာကမှန်ပါရှင်းမလားဥပဒနာကမက်ကံပေါ့ဗျာမှန်ပါဟောတာကတော့အမဲဖြစ်ရောတဲ့ကံကိုခင်ဗျားတို့ရှင်နဂါကြီးတို့ဟင်ရှင်ပြူတော်တို့ဒါအမဲဖြစ်ရောပြီးကျုပ်ပြီမှန်ပါရှင်ပြူတော်ဆိုတော့သူများတယ်လေထူးတယ်ပေါ့ဗျာအင်းတရိစ္ဆာန်ကတော့မထူးတော့မထူးပါတပည့်ကြလားအဲ့ဒီလိုရှင်နဂါကြီးတို့တရိစ္ဆာန်တို့နေတဲ့ကျန်ထူးထူးလဲလဲတို့အသူကမြင်းတို့ဟုတ်ကဲ့မောင်ကြီးဒါတထူးတော့မထူးဘူးလားထူးပါဘူးထူးရင်ဒုညာဆိုကျတောင်းမနိုင်ရလားမနိုင်ပါဘူးအဲ့ဒီကံတွေလုံးမိထားပြန်လဲဒီကံလုံးမပြတ်မှန်ပါဘူးတပည့်ကြရပါဘူးဩဒါဖြင့်ဦးဆိုင်ရေဒီကံမေးရေးကြည့်တဲ့ကံပါလားမှန်ပါဘူးဥပါရင်ရေးမိဘူးလားရေးမိပါဘူးဒါကြဥပဒနာကံမက်ကံတွေဒကာရမတို့ကံသုံးမျိုးကိုဖြတ်တယ်မှန်ပါဘူးအမဲကံကိုလေတတ်ပါဗျာအဖြူကံတတ်ပါဗျာအမဲဖြူရတဲ့ကံတတ်ပါဗျာဩအမားဟူ၍ပြင်ပေးတာသူပဲမှန်ပါဗျာဒကာဓမ္မတို့ဘယ်လိုဆုံးမရချက်အမားဟူ၍ပြင်ရပါဘုရားဩဒါလေးကူဆရာကောင်းဓမ္မကောင်းနဲ့လည်းတွေ့လို့ဩဒီကံလေးများလို့လည်းလို့ဆရာမားရေကုံလျှော်ပြစ်မှန်ပါဗျာအာကိုရာရှိသေးရဲ့ဟဲ့မှန်ပါဗျာသဘောကျလားကျပါပါဗျာကိုးစားရရှိသေးရဲ့ဟဲ့ဆိုတာခင်ဗျားတို့အတက်ဆရာပါပါသေးတယ်ပါပါဗျာဒိဝကြီးပြီးစကလာနေရတယ်ကိုကနေငယ်ချင်းခါတုန်းကလည်းမသိခဲ့လို့မလိမ္မာခဲ့လို့အဲတော်အောင်နေခဲ့တာဒီရှိကြမှာပေါ့ဗျာရှိပါပါဗျာရှိပြီရှင်ကြားကြလားမပူနဲ့ပါပါဗျာဟိုအုံးတို့ကိုးစားရရှိသေးရဲ့ရှိပါဗျာဘာတော့ဖြင့်ဒီကံလောက်လာလို့ရှင်ဒီကံนี่ဘာလောက်တတ်တုံးလို့မေးတော့ဒကာဓမ္မတွေသိပြီမို့သိပါဗျာဒီကံကိုလည်းအကျိုးမပေးအောင်ဖြတ်တယ်ပါပါဗျာဒီကံလဲဒီဘက်ကံအဲဒီဘက်ကံရောဒါပြန်အမဲလဲဖြတ်တယ်လဲသူမှန်ပါဘူးအဖြူကံမကောင်းတဲ့အဖြူကံတွေဖြတ်တယ်လဲသူပါပါအမဲအဖြူရောနေရာတွေဖြတ်ပေးတာသူပါပါဩဒါပြန်ချွတ်တို့အာကိုရာရှိကလေးဓာတ်ရှိသေးတယ်မှန်ပါအဲဒီကံကိုချွတ်တို့ဒီအေးကြီးထားပေးတဲ့ကာလလောက်ရမယ်ဆိုတာတော့သိကြပါလားသိကြပါပါဒါကအလုတ်ခွန်နဲ့ပြမှာပုံရှင်းမယ်နော်ကဲနှစ်ဖင်မှာပြကြစို့သာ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 